YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဘာလဲမိုးရမှာဆိုမိုးရတာပဲဘာတောက်ရှိလို့လဲမိုးရင်းမလို့မိုးရတာဘာသူစားလဲမိုးရတာမချောက်ပါဘူးဟာမိုးချိန်နဲ့တောင်ချောက်တာဟာပြောတော့တယ်မပြောဘူးဘယ်လိုလဲမရိုက်ပါလဲဟိုကျဲဦးရေမုံခေါ်ပါပါအပြည့်ရှိရေမုံရိုက်ပါနော်ဟဲ့အောင်မင်းတို့မျိုးခေါ်ပါခဏနေဦးလားမင်းတို့မျိုးမှားတာနောက်ကိုငါသားနဲ့ဘတော်မှမပတ်သက်ပါနဲ့လို့ကောင်းပြီရတယ်မင်းပြောတဲ့အတိုင်းဖြစ်စီရမောင်ဒီရိုးကိုရှာနေတာဒီကောင်ကိုရှာအောင်နေနဲ့ဒီကောင်ကကြောင်းတက်ကြောင်းတက်ဆက်နေနေတော့မင်းငောင်းနေတယ်နော်ဗျာသူ့ရဲ့ဆက်နေတဲ့တော့ဆက်နေတယ်ဒီမောင်မိဘူးတိုင်းနေခဏလေးပါအောင်ကဒီတော့ကဘာလို့မစောင်းတာလဲမင်းဆက်နေတယ်ပြန်မလို့ထင်းလို့ပေါ့ဟာဒီကဒီမောင်ကတော့မင်းကိုစောင်းနေတာအခုတော့ဂျုံမမင်းကြောင့်ပြောနေငါလည်းအနေနဲ့တူပြန်နေလို့ဆက်နေနေတာတို့လည်းဥတ္တလုံကပြန်လွတ်လိုက်ပြီရှင်ဒီတော့မင်းကတက်ထုံမယ်နော်တက်တော့လေတက်ပေါ့ရှင်မရရဝအိမ်မှာပါဆက်ဖြစ်နေတယ်လူကြီးတွေမကြည့်ရတော့ရလေးရိုက်တယ်စုလို့စုလေးတွေမင်းကလက်ပံ့ရဖြစ်ရင်တသိသားလေဟာဘာလို့လဲစဉ်းစားတယ်ဟာအဆင်ပြေခြင်းမတူပါဘူးဟာမင်းဖေကငုံနေတော့ဘောဒီမလို့ဖြစ်ပန်းရမုံနဲ့ဆိုတော့အိုဖိုးတော့ဘူးကွာဟုတ်တယ်ဥပမာကမင်းဖေစဉ်းစားငါဆိုတော့ပန်းရမုံနဲ့ပုံပြရအောင်မပေါင်းစည်ကြည့်နေတာဟာဟုတ်တယ်မလားငါဖေစိတ်ဓာတ်အဲ့လိုဖြစ်နေဖြစ်မယ်ငါစိတ်ဓာတ်အဲ့လိုမဟုတ်ဘူးဒီလိုကငါရဲ့ခြေစုံငယ်ကြီးနေ
သူတို့ဘယ်တော့ပဲစဉ်းစားခွဲခွဲငါတို့နင်းတို့ခေါ်มาပဲရှင်ညာဆက်နေတဲ့နေသွားပဲအောင်းနဲ့တူပြန်နေဆိုတော့ဒီနေ့ညီလေးခံရမယ်ချင်ပါရဲ့တေအောင်မရဲ့ရငါနေတော့မခိုးမနိုင်ဘူးကကဲအင်းရောလည်းရက်ခံမတူဘူးဟုတ်ကစားကြမယ်ရေးချို့မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်လာကြမောင်ရေလို့ဒီတော့တက်တီကောင်းလားမင်းကငါတွေးကြည့်ရသည်နဲ့မပေါ်ပါလေလို့ပြောတာမင်းမသိတာလားမမှတ်ပြီလားပြောစမ်းမအောင်ပြောခုနကလည်းစကားပြောလဲတို့တက်တာပြောစမ်းမှာဟာတားလေကြည့်စမ်းမအောင်ဒီကောင်လုံးမြစ်ပတ်ပေးချင်နေတာပဲဘာဖြစ်လာတော့မင်းဘာမှမသိဘဲနဲ့ဝင်မပြောနဲ့ရွှေကိုယ်သားလေးကိုကြည့်လိုက်အောင်ကြောင်းကလေးပြန်လာတာလေဘုကောင်အောင်နဲ့သမီးနဲ့တူတူရေထဲမှာစောက်ပြီးတော့ပြန်လာတာတော်လည်းလူစကားမပြောလိုက်နဲ့ပြောလိုက်တာလည်းဒေါသရှိရပါတော့တာပဲ။ပြေချာချုံမပြီးပြောမှာပေါ့။ခုတော်ပဲဥစားဘူးတော်ပါလေ။ဘာမှမတော်တယ်မဟုတ်ပါဘူး။တိတ်တယ်မမှုမလို့ပါပါတဲ့။ပြီးတော့တခြားကောင်ကလည်းအများကြီးပဲ။ဘာမှမဟုတ်ဆိုတာလည်းအဖေ့လုံးမမီသားတွေမဟုတ်လား။ပြမင်းပိုလျှောက်ပြောနေတယ်။သူတို့နဲ့ပေါ့ငါမကြိုက်ဘူးလို့မင်းကငါဘယ်နဲ့ခါပြောရမလဲ။မဖြစ်ဘူးကွာမဖြစ်ဘူး။မင်းတို့မျိုးချောင်းကိုပို့မှာပဲဖြစ်မယ်။မင်းငါအွေးကလက်တော့ပဲရှိသေးတယ်။ငါစကားကိုနားထောင်မယ်။ငါပြောတော့နေလိုက်ကောင်းမယ်။မလဲကျင်ငါဆိုင်ပြီးကြွားကြောင်းတက်ဆရာမလို့တော့ဘူး။မင်းတပတ်ကကြံကိုသွားမယ်ရွှေကြီးသူ့အတွက်လိုအပ်တဲ့ပြည့်စုံတဲ့အဝတ်အစားတွေအကုန်လုံးဆင်းနစ်ကြတာလေဟာလေတာလေတာလေကြည့်ပါဘုံမြင့်ပန်းနေတာလေနေအဖေကရမ်းဆိုးတော့လေနော်ဒါလေမနေ့ကလည်းရိုက်တယ်ဒီလိုရိုက်မလို့တဲ့အရင်မုန်းရကောင်းတာလေဟုတ်ပြီအဲ့လိုကြောက်တာဒါလည်းငယ်ကြည့်နေတယ်တော်တော်ရင်းနေတာပေါ့ကတအားသိရှိလာရင်ပြီးတော့ပါရမုံတို့တိနေအောင်တို့မိမိမောဆိုရယ်ဆေးရတာအခုကလွဲလို့ဘာပြောလို့ရှိလို့လဲအဓိကတော့ပန်းရမုံကြီးကကိုအောင်မင်းနဲ့မင်းတို့ရဲ့တမီးနဲ့ဖြစ်နေလို့ပဲတာတားပြင်ကြတာအเจ้าကြီးရှိလို့ပေါ့တားရယ်တားကြည့်လာရင်သိလာလိမ့်မယ်အခုတော့တားဖြစ်စကားကိုနားထောင်နေပါဘာမှထမင်းနေတော့အချိန်တန်တားသိရလိမ့်မယ်အဲ့ကြမ်းမင်းကိုယ်တိုင်ကြောက်ကြမယ်ဟုတ်ပြီလားနော်ရဲ့ဒုတိုင်းမလေးမဟုတ်ပါဘူးမင်းကမင်းတို့အဆောကြီးလက်ဆောင်ကြီးရောက်တယ်ဒါငါလက်ချင်ထပ်ချက်ပေးတော့ပြည်ရအောက်ထားတာတဲ့နေပြီမင်းစားလို့ကောင်းနေဟာငါတို့ဒီလက်ဆောင်ကြီးလိုပါဘူးဟာအဖိုးကမတန်ပါဘူးကွာဒါမှအငယ်ချင်းချင်းဆင်းလို့ကွာမင်းယူမှာဖြစ်ဟုတ်တယ်မင်းကြီးမရဘူးကြက်ကွာကွာမင်းကလည်းမင်းကလည်းမဟုတ်ဘူးအေးအေးကတိပါဘူး ကျင်းနေလားနင်းကချတယ်ကွာတော့ရကြုံမလို့ထားဘူးဘယ်လိုပါလဲအဲ့ဒါချင်းနေပြီဒီကြောက်ကြည့်တယ်ဒီခါတင်ထားအောင်
ဖြစ်နေတယ်သူကမြောက်နေတာပဲဒီလိုများလာမှာလို့ဟာအေးငါအဲ့ဒါပြောမယ်ငါပိုင်းရမုံရုံကြီးအိမ်မှာလည်းမရှိဘူးငါအတူရောက်နေတယ်ကျိုးလည်းမလာဘူးကြောဘယ်တော့နေလဲမသိဘူးကွာတော့တော့ခေါ်လို့ရောတန်းလို့ဟာကဲမင်းမင်းတို့ဒီမှာဆက်ရငုံမမဆိုးလို့ကနေတော့နေလာမှာမသိတာငိုစရာလားဟာညော့တော့တာပဲကျောင်းပိတ်ပြန်လာမှာပဲကဲတာတော့အောင်မမင်းဖြေနေမဆောက်ဘူးငါတော့ကဲခေါ်လိုက်ပေါ့ကျွန်တော်တက်တော့မသွားရအောင်ကဲသွားမယ်ဗျာဒီမြက်ကြီးတော့မသိရတဲ့နေကငါချက်မှုမှာကြာသွားကုန်နေလို့ပါဒီကြာရုံးဆွဲကြိုးလေးဒီမှာလက်ဆောင်ပေးလိုက်ချင်တယ်ဟာဘုမတဲ့မင်းမအမတ်တရားပေါ်ဟာငါလည်းတော့အမတ်တရားသိနေပါမယ်နေငါဘရောမင်းနေလေလာနေလွှဲလိုက်ပါပါရဲ့ငါတော့ရမယ
ူချင်းတောင်ကြောက်နေရတယ်ညောင်ကဘယ်တော့မှမဘူးဒီလိုလေလာနေလို့အနေဘာပါရဲ့加油再努力你把那场背来起来啊什么耶我们要追给你你慢点把这些对手啊你们慢点了啊妈的你们哭泣没那么下的地方你弟有没有表来起来你的地下来你比来的家子随着你偷偷地下来摸呗哈笑声那么灵的，其他一排他也加入了，不会来对呗？好。阿妈偏偏那边没听没啥不啥。好。阿是不行，不会延伸的没？不过那边来看喏，如今的阿哪家？好。不过你也来看喏。好。哈，把女儿的好呢都拿来了。好。啊，哦，哦 ，sorry。那我们把雷姑的给了来给你啊谢对没那么多干扰的他看到那么一道下来了没那么多卡谢谢我追了两年慢点是吧你们老妈妈妈咪是阿娇不是有找你多少呢有你有啥不住哦说这些妈咪有撇多啦别追妈你妈你是白是吧妈的这样的妈妈靠别打了穿完了你好妈妈妈妈咪有那些耶今天来了这些人了没你刚来吗现在跟我师父不想跟我刚来了我一定没有了你哎不想跟我还没太太表你啊呗啊别啊表了对吧啊没见嘛一样的这个不想说了公司公司的公司嘛不天路爷这么一个不想跟我呗这差评别的嘛不这么一个你干嘛了我也没听了我们也能上家呢这么这么也没搞呢这么没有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 
ไอ้เดียลิคุ้มไปเจ็บปะซะจ้าเราเลยกลัวแม่ขึ้นมาหนาเลยนี่หนูเย่นี่ไอ้เราปะสันกูมาเจ้าหนึ่งเลยเอาแม่ของมึงอยู่ไปเนี่ยเสียวันเดียวกูก็อุทาเลยยังไงก็ดูอยู่ซีพวกกูมาเราจุบไปเลยกูเราอยู่อาเสียยังคงเก็บอีทุกเงียบๆว่าสุดยังคงเราเจ้าลาบาปก็ลาจะมาหนีมากองที่ตามเลยจะมาไปกับบาราดิโอกูเอาแม่ไปกับบาราดิโอเลรีโอกันนิโอย่าติโนสิมาฟังนั่นท่าแกอย่าเลยตัวใบมวยเย่พี่โอชินาวาแกไปเฮาหนูติดเปลี่ยนผิดไปในบ้านเลยတော့ปี้ได้เลยปี้แกไปอะคุณเนี่ยนี่จรๆเลยแจ้มมาลายเว้ยเอ้าอ่ะอแง่เป้บ่แกแจ้มมาลายไปสู่ด้อတော့ลูกเดี๋ยวเปลี่ยนลูกไม่เนเนอูเนาะนานๆเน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 อูพ่ออเป้เปลี่ยนมาเว้ยเอ้ตะมี้ดิเสร็จเลยอ่ะนี่เลยโอ้ถั่วมาเด้อะอะงาตะมี้ทุบปูนี่ไปเปลี่ยนไปดิล่ะปี้บาดิอ่องหยังเย้ทะมี้ซ้าตอกบีมาตั้วเนาะพาเปิ้ลโหลเอ้าลงอ่ะดาโตกูยัวเสร็จเลยอุษาไม่ลงหรอกไม่เอามะมายีจนว่ายัวมาอลุดิตางๆทาแกอ่ะนะพ่อตะมี้โอ้อเมรุซีโร่ไตบิล่ะอ๋อဟုတ်ပါပဲဟိုတမင်မစားငယ်စင်မတားတာတိတ်အေးအဲ့လိုမပေါ့နဲ့သမီးဟာကိုယ်အမေကျမ်းပါတယ်ဆိုပြီးတော့ပို့ပို့လေးလုပ်နေတယ်เนาะသမီးเนาะအဲ့တိုက်ဆရာရှိတယ်စီတိုက်ไอ้ด้วยฮะนี่ว่าแล้วแต่ไม่จ้องแม่นี่ตรีอ่ะฮะเอ้ยบ่าตาเจ็บไปจนชูนี่จะครับโหนี่อ่ะบ่าบ่าหนูจะตั้วให้เนี่ยแฟ่ผิดกูเนี่ยก้มเลยอย่าถูกเมียก็หลบโหมีมีตั้วแล้วมาไอ้ตําบลนี้เดี๋ยวแท้มั้ยล่ะโหเผื่อซ้อจะละตะชายอกจ้าดิมีมาไม่ใช่หรอกฮะเฮ้ยอ่ะอ้าสถาพี่กูပြောด่าแม่น้องเลยเนาะแล้วก็ซะแล้วนั่นเนี่ยไอ้กองอะไรซับซับอ่ะดีโลว่ะเออเราล้างเพชรกูเนี่ยเฉยๆป่ะงูเนี่ยแหละชัวร์อ่ะเนี่ยพอไอ้เฉยมานี่โอ้งูซุปปี้กูเสร็จซีเนี่ยดันได้จ้ะป่ะโอ้ตู้จี้อ่ะล่างลงมาเฉยๆเหรอล่ะจောက်ไปแล้วไอ้ล้างออกมาถ่ายจ๋าตัวกูเบี้ยอยู่จะจิ๋มหาจิ๋มอีกแล้วว่ะงาแล้วไอ้เฉยๆป่ะล้างเพชรกูเนี่ยเฉยๆซะงาก็ตู้โหน่เลยดีอ่ะพอเราได้จောက်ตัวแล้วคลีมุเต็มหมดงาก็โหน่เลยดีไอ้กองเนี่ยไม่เปลี่ยนไม่เปลี่ยนฮะฮะชิบุบาล่ะเอ้ยก็จะบาผิดเลยยังไม่ติดก็เหมือนเปลี่ยนไม่ใช่ไม่ตื่นพออึดเจอได้เฉยๆมาตัวมันหมอจิไอ้เฉยๆก็ตัวนั้นมันจริงๆส่งมาครับครับพอไอ้ตรงอ่ะช่วยได้แต่พอมาเลยอ่ะไอ้เฉยๆฮะมาถูกตื่นแล้วว่ะมารู้เฉยๆไม่ต้องมีเลยครับตู่ตู่ที่ฉันขอได้อ่ะมั้ยป้ายอยู่มั้ยป้ายอยู่อะม้าหรอเปิ้ลป้ายอยู่โหงาจั่วตะเนี่ยเดี๋ยวมันดูโหลมาป่ะเมื่องาจั่วจะมาปลุกเลยนั่งอยู่เลยมะล่ะเอ๊ะงาโหบ่าโหจาซวยอยู่ด้วยเล็ดส่องไปเลยติ๊อกเออบ่าแม่แม่มีเลยโหตื่นไล่ยุ่งเสร็จแล้วบ่าอ๋อไม่ห่มดอกเลยโหมาดอกลุลุต้องไปดาวเนี่ยฮะแม่อ่ะเลยว่ะก็แล้วแลนพวกกูชอบตัวมูเนี่ยแหละเต้นเนี่ยโหชัวฉะล่ะว่ะไอ้ดูเนี่ยแหละปี้เนี่ยแหละจ้ะนะกูโลชุบๆเข้าไปดูย้ายมายอยเปี่ยวตัวก็แล้วนึกเสร็จขึ้นน่ะว่ะแม่อ่ะอ่ะส่วนเลยดิโหมีชัวขนาดใหญ่เนาะยังกองด้วยล่ะนีล่ะเนาะยังกองลาด้วยล่ะสิต้องมีเลยเนี่ยเฮ้ยกว่าไม่ชัวร์ครับก็แล้วชัวร์เปลี่ยนเนี่ยว่ะถ้าเราหาไปเนี่ยเนี่ยแหละเอาชาวเปลี่ยนหมดเลยไม่เปลี่ยนจ้ะดีกว่าจ้องไปมั้ยคู่สิเมนี่ตึกตัวจ้องมาขึ้นเลยดีกองตัวดีกองตัวบ่ป่ะพี่บอกว่าเฮ้ยเต็งมีเรื่องของวายไปแล้วเสื้อมาไปอาจารย์เนี่ยไปพี่บอกฮะอาจารย์เนี่ยสุดอ่ะดีได้ไม่เอาญาณชั่วอ่ะดิไอ้นี่ญาณปู่โซอ่ะอะไรจ้ะญาณปู่โซก็ผิดล่ะกูตบป่ะเฮ้ยอ่ะเมนเพย์ต้องเสียซ้อมชินเลยเปียวเนาะอปวยบ้าชอบเปียวเนี่ยพี่อ่ะติอ่ะอัศกันนี่ต้อง
အမလို့အိမ်မက်လာလေအိမ်မက်ထဲမှာသားအဝယ်စားတက်တွေပါလေဝေထားရဆိုလို့ရှိရင်ဒီမကောင်းဖြစ်တတ်တယ်နော်အေးဝမ်းပါစေခင်ဗျာစေမအိုးမချွတ်ပုံမှန်ပါလေတော့ဆိုပြီးတော့ချက်ကလေလေးရနေတက်လာအနောက်ကနေအမေအမင်းနဲ့နားပေါ်ချက်ကလေဘသူပါလေးပေါ့အနာရောက်တော့သားလေးမှန်းသိလားအဖေနဲ့အမေကိုမလုံးတော့ပြန်လာတာတဲ့ဒါနဲ့သားမင်းရွာထဲကိုဝင်လာခဲ့ဒီငါတို့လင်မယားမြောက်ကလေးတောက်သရိယတောက်လေငါတို့သရိယဆိုတယ်သရိယရဲ့စိတ်ချင်းဆက်ဆက်ပြီးတော့အိမ်မက်မက်လာနေမှာပေါ့ဟာမိုးလင်းနေတော့ပြောမှုသရိယတယ်တောက်ရွာထဲထွက်သွားလို့ပြောဖြစ်လိုက်တာတားလေးတို့ငါချောင်းငါချမ်းအကြော်တော်လေးတွေပုတ်ပြန်ကောင်းတယ်နော်မိမလည်းကွာပူစရာရှိစရာကြပူနေတော့ခုမှပူပေါ်တာပေါ့ပတ်စံပေးဝယ်လို့ရှိရင်ကြိုက်တာဝယ်စားလို့ရအဓိကပတ်စံပတ်စံပူပေးလိုက်ရင်ပြီးတာပဲညမဝယ်ချမ်းစားလို့ရတာတော်ပြောမှလားတော့လည်းစကားကိုလည်းတိတ်ပြောတာပဲငါချောင်းငါချမ်းဆိုတာတွတ်တွတ်စီရလားကောင်းမလားအကြော်တော့ဆိုလည်းမိမကြော်ပြတာပဲသူကစားချင်မှာပေါ့မာတော်ပါပဲပြောနေပြောနေငရဲကြောက်တယ်ရွာထဲမှာမှားထားပြီးပြီလူကြုံကောင်းကတော်ရှာထားလိုက်ဟာလက်ဆက်တော့ငါမိန်းမตาบ่บดุปูฉิดตะเลยสุดางาเนี่ยฉิดลาเปียนี่ล่ะโหกว่างาชุบไปบ่เนี่ยตาบ่เนี่ยไหนมาเลยแกจินแน่พี่ล่ะจินแน่ป่ะพี่ตองย้ายมาเมียเจ้าเลยตั้วอยู่ไหนล่ะเนาะเดี๋ยวๆเดี๋ยวรอได้อลุงนี่ก็จะตั้วได้ပြောမှာမဟုတ်အောင်မင်းရတယ်ဖြေးရောဘာများလဲကွာဘာတွေပြောစရာရှိလဲအန်ကေရောအန်တီရောရှိတယ်ဆိုတော့ဟိုပို့အဆင်ပြေတာပေါ့ကျွန်တော်ဟိုအန်ကေတို့တခုလောက်ခွင့်တောင်းချင်လို့ပါကဲဘာများခွင့်တောင်းအောင်လဲမောင်ရဲပြောကျွန်တော်တို့အကြောင်းကလေအခုပထမနှစ်ဝက်ဆောင်ဝက်ဖြည့်ပြီးဆိုတော့အကြောင်းပိတ်တယ်အဲ့အဲ့အကြောင်းပိတ်ရမှာကျွန်တော်တငယ်ချင်းတွေနဲ့ဟိုရွှေဆက်တော်တို့ပကံတို့ဖျားမှုသွားချင်လို့ပါဟုတ်ပါလားဟိုကျွန်တော်ရဲ့ရဲသွေးရဲ့နောက်ပြီးကျွန်တော်တငယ်ချင်းတွေကပါပါသေးတယ်အဲ့တော့ငါရပါဟိုကျွန်တော်အရင်ခွင့်တောင်းပြပါတယ်ဟိုရဲသေးပဲကျွန်တော်ဟုတ်ပါတယ်အန်ကေဟိုအဲ့ဒါလေးဟိုအန်ကေတို့အန်တီကိုခွင့်ပြုရဲဆိုလို့ရှိရင်ကျွန်တော်သွားကျင်ပါတယ်အဲ့ဒါအန်ကေတို့ကိုခွင့်တောင်းတာပါဟုတ်ကလေးတွေပဲဖြစ်ပါမလားကိုကျော်တွန်းရဲ့မောင်ရဲ့မင်းချောင်းပိတ်ရကြရင်မင်းအဖေမဲ့မေကဒီလိုလာမယ်လို့ပြောတယ်လေဟုတ်ကဲ့ပါလေဟိုဒါမဲ့လေဟိုကျွန်တော်အခုလိုမျိုးခွင့်တောင်းနေဆိုတော့ဟိုဒီသန္တာဘူးဆိုတာအတွက်လည်းပါပါတယ်ပြီးတော့ကျွန်တော်တငယ်ချင်းနဲ့အခုလိုမျိုးတခါမှဟိုခီးကြီးမသွားဘူးတော့လေအဲဒါကြောင့်ကျွန်တော်ခွင့်တောင်းတာပါမင်းတို့တော့မှဘယ်နည်းလောက်ကြာမှာလဲနားရပါနေနားရဟုတ်အေးဒါဆိုရင်လည်းသွားကွာအငယ်ခွင့်ပြုပါတယ်မင်းသွားနေတော့မင်းမိဘတွေတိုင်အငယ်ကြည့်ပြောထားလိုက်အငယ်အငယ်တကယ်ပြောငါတော့တောင်းနေတယ်ဗျာကတော့တောင်းနေပါစို့ကိုမင်းလည်းပဲတော့ဘုံကတော့ပြန်ပြောလိုက်ပြီဟုတ်လို့နော်အငယ်သားလိုက်ပါဦးအငယ်သားလိုက်ပါဦးငါလည်းမို့လို့ဟာကြည့်လေနော်ဟုတ်ပါရဲ့အငယ်တငယ်ချင်းနဲ့ဖျားဘူးသွားမယ်ဆိုတော့ပြုံးလို့ရွှင်လို့ဖူးပွင့်ရုပ်ရှင်လိုက်ပြတာဖျားလိုက်ဖို့ပါဆိုကိုနေရှိတယ်ရှင်ဖူးပွင့်ရလေပါကိုကအိတ်နေတော့ဆောင်းဝဲတို့ကိုစားရဲကြက်နေတာအားဖူးပွင့်ဘူးအားဝါပြီဖူးရဲ့ဖဲသားကျင်နေပြတော့ဒီနေ့သွားမလားမလက်နေတော့ကိုလိုက်ဖူးအခုပဲသွားမယ်နော်မမေနော်ကဲပါကဲပါကဲဒါဆိုရင်လေသမီးသွားခြင်းတဲ့နေရာကိုမောင်ရဲပဲလိုက်ပို့ပေးလိုက်တော့ဟုတ်ကဲ့သမီးတယောက်တည်းဆိုရင်တော့မလွတ်ချင်ဘူးကွာမောင်ရဲပါတယ်ဆိုတော့ပို့ကောင်းတော့ဟုတ်တယ်ဟုတ်တယ်မင်းညီမကိုလိုက်ပို့ပေးတော့ဟုတ်ကဲ့ပါအေးဒါကူလားမေသားကြီးမေသားကြီးပါအေးပါဖြေးဖို့ဒီမှာတယ်အော်ခဏညခဏညဟုတ်တာပို့ကောလာဝယ်စားမယ်နဲ့လေပို့လာဝယ်စားမယ်ညညတော့ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဟုတ်ကဲ့ရှင်ရလဲလေတငယ်ချင်းနေနဲ့သွားမယ့်ဥစ္စာကိုဘာဖြစ်လို့ခွင့်ပြုလိုက်ရတာလဲတော်တော်ကြာကြရင်ကိုမြရင်တို့မရွှေကြီးတို့ကကျမတို့အပြစ်တင်နေပါအောင်မယ်မောင်ရဲလေကလေးမှမဟုတ်တော့ပဲကွာတက္ကသိုလ်ကျောင်းကတော့ဖြစ်နေလူငယ်ဆိုတာတိတ်မချုပ်ချရဘူးကွာရည်ရွယ်ချက်ကောင်းနေအန္တရာယ်မရှိဘူးဆိုရင်ခွင့်ပြုရတယ်တိတ်ချုပ်ချက်လို့ရင်မကောင်းကိုမြရင်တို့လည်းငါကိုယ်တိုင်ပြောပြပါမယ်ကွာကျမတော့လေမောင်ရဲကိုဟိုသွားဒီသွားမသွားစေချင်ဘူးတော်တော်ကြာကြာဟိုသွားဒီသွားသွားရင်းနဲ့မင်းကလေးတွေနဲ့ညှိသွားမှာကြောက်တယ်တနည်းနည်းကြာရင်ကျမတို့သမီးလေးနဲ့ကိုရဲနဲ့
စီစဉ်ထားကြတယ်မလားနေရာချတာပေးဖို့အဲ့ဒါကြီးငါသိပါတယ်ကွာအခုချိန်မှာတို့လွတ်လွတ်လပ်လပ်ပညာရှာကြပါစေအခုတို့လူကျွန်တယ်ငါတို့ကလှုပ်ပေးထားမယ်တစ်ချိန်ကြာလို့ရှိရင်ငါတို့လူကျွန်တယ်ပြန်ဆွဲယူမှာပေါ့တိတ်တင်းကြလွန်ရမကောင်းဘူးကွာအခုလည်းတို့ပြေးနေနေရတာပဲမဟုတ်လားအင်းလေရှင်ကောင်းရလဲပြီးတာပါပဲအော်ပြန်မလေးစိတ်ကြည့်ဦးကားနဲ့လိုက်ပို့ပေးရတော့ဘမလည်းကိုအရင်ကကျေးဇူးတင်ဘမကကျေးဇူးတင်စရာလားကိုကိုသားရွာပြန်လာလို့ရှင်ညီမလေးကလက်ဆောင်များယူလာဖို့မမိတ်နဲ့ကြည့်လာမှာဟောညီမလေးကိုညီမနော်ဟောညီလေးညီမကိုတက်ပံဝင်တော့မယ်ဒီကဖက်ရှင်အောင်ထွက်မယ်ထွက်သွားပြီကိုကစာနှစ်စီးထွက်တယ်ကိုကိုတန်လုံးပေါင်း24ရယ်ကိုဖိုးလူပေါင်း24ရယ်ဒီနေ့ကကိုဖိုးလူပေါင်း24ရယ်ဝမ်ပိုက်ပေါင်းနေကိုတန်လုံးတစ်စီးပဲရှိတယ်စောင်းကလေးမှလူပြေးလို့ထွက်သွားတယ်ကိုကအဲ့ဆိုလို့ရှင်လေလက်ပံကွင်းကိုသွားမယ်တခြားဆက်လေရောမရှိတော့ဘူးလားလက်ပံကွင်းကိုသွားမယ်ဟာမမဘန်ဘူးကွင်းသွားမယ်ဆက်လေရောရှိတယ်အဲ့ကောင်လေးလိုက်သွားပါလားမဟုတ်ဘူးတော့ဘန်ဘူးကွင်းဆိုလက်ပံကွင်းဖြစ်မယ်
โอเคโอเคไอ้ทีเนี่ยแหละกูไล่ว่าแล้วเนาะจุ๊บไปนี่โอเคครับเฮ้ยมาเลยถ้าสมมุติเนี่ยกูตัวรอเนาะมาเลยแล้วเปียนะกูมาเลยเสร็จเลยทีไล่ปุ๊บไปมั้ยเลยจ้าไปเลยมาเลยไอ้กูกูตัวเลยอ่ะไม่อยากหาไล่ปุ๊บมาเว้ยนมอนแม่เลยโอเคป่ะกูเนี่ยได้ป่ะเลยโอเคมาเลยอะสุเปียเนาะพะลิละกูเลซิไล่ปูไปตัวเลยพี่กูไปเลซิอย่างเงี้ยก็ตีนี่เนาะทีคราวกูจะขอหน้าท้องโอเคโอเคกูก็ไปเลยนี่มีว่าเปลี่ยนงาลูก6เดือนมาเวลา5ด้วยล่ะเนี่ยตุ๋ยฮะล่ะเวลา5ถ้าตาทูด้วยแห่หึแล้วกูยวยติดตาดิแห่มีอยู่เนี่ยมาเยอะไล่ดิไปเลยเนี่ย5ตัวละไม่ชมหรอกงาเนี่ยยวยติ17ตุ๋ยซีจั่นล่ะแห่มีผิวเนี่ยนี่มีผิวเข้าไปเนาะฮะนี่เราไม่มีผิวละมาเจอด้วยดินี่มีผิวมาฮะเฮ้ยเจอด้วยนี่เจอได้ใช่ป่ะเนาะใช่อะไรกันฮะนี่ยัวเปลี่ยนไม่รู้ล่ะเออถูกดิว่าอะไรกันยัวด้วยอะไรฉันว่าแต่ว่ามีผิวเว้ยอะไรว่าน่ะรู้เนาะฮะกูสกาลองนี่เปียเนี่ยเป็นรู้ซะเปียวเนาะไม่ติดหรอกฮะติดล่ะนี่ก็ไม่ติดเลยอ่ะไอ้ห่าอยู่แถวนี้งั้นแหละไม่คุ้นเลยเนาะอ่ะยังอ่ะไม่ตายนะหมอรู้ดิไม่ตื้อได้จ้ะเนาะนี่ก็ป้ายหมอน่ะตื้อดิบ้าแล้วซุหมอลองหมอน่ะไม่ติดหูห่าเอ้ยผมว่าชาวบ้านคงจะเปลี่ยนละติดละพอไอ้ตัวอ่ะกูมาเปลี่ยนละซะแล้วดิกูมาอภิเนี่ยเปลี่ยนมาซุไม่ทันดิติดไม่ผิดป่ะแต่แบบมานี่ตื้อละยังว่าตาติดละถ้าซุนี่เอ็งเปลี่ยนละไม่ถูกป่ะမဟုတ်ဘူးတကယ်ကြီးငါစဉ်းစားရတယ်ဒီလိုကဒါဒီကနေရွှေအောင်တော့လို့ရှိရင်ငါရွှေအောင်ရောက်တဲ့အချိန်ကြလို့ရှိရင်ပေါ့လေငါအဲ့ခါကျလို့ရှိရင်ငါတိတ်နေဆိုအရင်သွားမယ်ပြီးတော့တိတ်နေနေပြီးတော့ညို့ငါကဟိုအကြောင်းကြမလားပြီးတော့နေနေတခင်ကဘာရင်းလို့ဆက်ဆွဲငါအဲ့လိုစဉ်းစားထားတာပြီးအေးဟာနေ့စီစဉ်ကိုကောင်းတော့ပြီးရွှေအောင်ငါမရောက်တယ်ဆိုပုံနေမဟုတ်ဘူးနော်တို့ရအောင်သွားမဆက်လိုက်ကနောက်ကြမှာထွက်ရတော့ကိုရောက်တော့မှောက်ပြီးတော့ဟာဒီဘဘွေကုန်းဆက်လေးကစောစောထွက်ပြီးရောင်စောရောက်တာဟာတို့ခါတို့ယူဟိုအဲ့ဒါဆိုလို့ရှိရင်ငါဘာလို့လုပ်အောင်လဲဟာငါတို့ကပြောစမ်းမလို့ဟာကဲဒါဆိုဒီလိုလုပ်ရွာရောက်ရင်ညရွာထဲမဝင်နဲ့ဩဘာထိတ်ရစီဒီမှာစောက်ငါအဲ့နဲ့နေသွားပြီးသူတောင်းတော့ပြောပြမယ်ပြီးတော့မှနှလုံးမြောက်မှောက်မှောက်ရွာရောက်မှာကြာဟာအေးဟုတ်တယ်ဟာဟမ်မင်းဩလေအဲ့ဆိုလို့ရှိရင်ငါရွာကိုပြန်ရောက်နေတဲ့အကြောင်းဟာဟိုပန်းရံကိုလည်းဘယ်လိုအကြောင်းကြမှာလဲ။ဒီရွာအဓိကပြန်လာခြင်းနဲ့ကြမ်းမယ်။ဒီပန်းရံကိုတွေ့ဖို့မဟုတ်ဘူး။ဟမ်။ငါလည်းတွေ့ရမှာပေါ့။ဟာ။ကျ
ချစ်သူတင်တဲ့တကယ်ကြီးကတကယ်ပြောရတာဟိုငါ့ရဲ့ခံစားချက်ကိုလည်းညနားလိုက်ပြီးတော့နေကိုပို့ပြီးတော့ချစ်သူတင်တယ်တကယ်ရတယ်是是是要把脑门拆脑门拆要有不抱的你给我笑个脸不抱的你给我笑个脸把开门脸我都被骂爆阿公也多大了金水金水你穿在台上金水金水金水ตุ๊จีอะไรเนี่ยจันๆๆๆเนี่ยเล่นไม่ปองเลยกูป้าอีอ่ะจันตันเลยสุเหมตุ๊นี่นี่โหฉะแท้เสร็จก็รออย่างหูเนี่ยลุละบาเลยกวยนี่งานนี่มันเลซ่าบาเนี่ยเต็มเอาเสกกูไม่เย็นมาเนี่ยลูกงานนี่จะค้านงานเนี่ยอยู่นะฮะเดี๋ยวนายยาวๆล่ะฮะอู้ยาวสิดิมาตัวนี้ก็สร้างเลยเลยมั้ยฮะอู้ไอ้สุดิงเอาอู้พยายามมาบ่ห่าวตาบ่เนี่ยละครไปลงมาเจอได้เกเรฮะตอดีอ่ะบ่ฮะมะแน่ก็เว้ยตู้อภิเนี่ยอมียางกงตัดตัวจ๋าเลยฮะเอ๊ะห่าวล่ะถ้าสุแล้วนี่บ่โหโหเย้ได้อ่ะเลยตู้อมีอภิไม่ติดอย่างยาวโคล่าล่ะสุรล้วยน่ะเลยคักก้องๆมาฮะโอเคไอ้ตรงอ่ะดิกองนี่ตั้วไล่มาอ๋อโหเนี่ยเอาเนี่ยเอางาไปมันหมดตั้วเยอะมาเลยแกงาตั้วไปตั้วฮะเนี่ยไม่อยู่ฮะเฮ้ยอโจจ้องเหรอนี่ง้าวละเปลี่ยนเพียงเหรออีบ่าฮะเนี่ยตะกระเดียวอะไรกันเนี่ยดิฉันไม่ได้มาชื่อเสียดีเลยคุณรู้เลยชื่อของติดซีได้ป่ะครับแล้วมาชื่อพี่ด้วยชื่อกูซีดีไปป่ะซีดีแล้วมาชื่อดิซามเนี่ยไอ้ติดซีเนี่ยชื่อของติดซีชื่อออกมาไอ้ซอมเย้ดิบ้าน่าไล่ล่ะจ้าเฮ้ยเมตัยฮะล่ะหุ่ยดิบ้าเมเมียเอาเย้ด้วยบ่าน้อยอ่ะไอ้พ่อเดี๋ยวว่าเย้ด้วยเนี่ยว่าเมนูบอกแล้วงายงเราไม่อยู่กว่าเมียแหละงายัวก็เปลี่ยนละจริงๆเลยเย้สุมิก็เปลี่ยนละติล่ะဒါပေမဲ့တော့ဒီကိစ္စမအပြင်းနေမြေတိလို့မဖြစ်ဘူးတိမလွယ်ဘူးဟာအဲ့ဒါတော့စိတ်ချရအောင်မင်းရွာဘူးလာတာဘူးမင်းအပြင်းနဲ့အမိချက်ချင်းတော့တိမှာမဟုတ်ဘူးမနဲ့ကမှသူတို့လင်မယားနေအောင်မြုပ်တက်သွားကြမြုပ်တက်သွားတာကြည့်လေဟာဒုက္ခပါကျွန်တော်ထလိုက်ပါငါပြန်ရတော့မှာပဲမိစဉ်ကြီးကားလိုက်မှာပါရရရငါကျော်လာတဲ့ကိစ္စကမင်းရဲ့မိဖြူပြီးပန်းရဲမောအဲ့တုံးကလည်းဘယ်သူမှမသိစေနဲ့တော့တခြားလူကြီးပြဿနာတက်မှာပါကဲပါကွာအဲ့ဒါဆိုလည်းမသိအောင်နေကြတာပေါ့ကဲလာတော့မတော့မယ်ဟာရရနေဦးနေဦးဟုတ်ကဲ့ဘာကူနာရောဒီပြောင်းကိုပြင်ပြတာသူနဲ့ကောငါတွေ့ရောဘာလို့တွေ့ဘူးလဲကဲပါဘယ်လိုလဲဒီလိုမျိုးလဲဒါကမင်းမပြောဘူးဘယ်လိုလဲမင်းမပြောဘူးရှင်းအောင်ပြရတယ်ရှင်းအောင်တရအဲ့ဒါလေပေါ့ဟုတ်ဟိုရောင်းကြောင်စီးပြီးရှိတယ်ပြောထောက်ပေါင်းကြတယ်မင်းမင်းလည်းဥစုံကြီးကြောင်ပြည့်ရတာလေကွာကိုမင်းအဖိုးနဲ့အဖောင်းဓညာတိုက်ဓညာမှုနဲ့ထောင်ရမှုလေကွာအခုလည်းရွာမှာဘာအလုပ်တိုင်မှမရှိဘူးရောဟိလိုက်ရလိုက်ရနဲ့တရားကူတရားတစ်စက်ပြည့်နေကြာတော့ငါလည်းပြည့်ပြီဘရောမောင်းရောတို့ရပြီအဲ့ဒါဆိုလည်းဒီလိုလုပ်ပြီးခုနမင်းကြားရတာလေကိုကပ္ပီယာယူဝင်ပြောလိုက်ကျောင်းကျောင်းလိုကြတဲ့ကမဖြစ်တဲ့ကမဖြစ်တော့ဘူး။တော့အောင်ပါနော်။တိတ်ပေါ်ဒီပေါင်
อ่ะลาทันยะมัวเลยฮะจ้าไล่จ้ะบาดีมาช่องนี่อ่ะจ้ะอี้หยองๆแล้วคณะทัดตาดิอ๋องารู้รู้อยู่เป็ดเปียวไม่ได้บานี่ฮะเนี่ยยังไม่หมดเลยตุ้ยล่ะเป็ดเลยฮะอ๋อตุ้ยน่ะตุ้ยเลยสรุปเลยมาลาเลยตุ้ยตุ้ยมาเอาปังเปียวนะมามาเปียวไหนอยู่นี่มันเอาเลยเนาะเดี๋ยวเข้าตัวเลยมั้ยฮะบาไปหมดเลยตุ้ยเลยฮะแล้วอันนี้ยังมาเลยจ้ะเนี่ยบาดีมาตุ้ยๆเอาไปตัวเลย พี่รอมาดาพี่เปียวๆเลยนะนะไอ้เปียวๆพี่มาดาพี่นะนะเนี่ยว่าถ้าจะคุณไม่ตุยอ่ะคุณมาจะตุยอ่ะเอ๊ะบาฮะรู้สิลิโหอะไรขนาดทาเลยบ่โหงาเปลี่ยนช่องนี่เลยสรุปนี่ตู้ตะเผ่อตู้ไม่เอาไปมาเลยอะห่ออิ่มไปบ่ซะบ่าตู้มางาเปียวหมดเลยไอ้เกษามาไม่เอาตุยอ่ะอยู่นี่ตลอดเย็ดเนาะงาว่านี้ก็ใส่ไม่ใช่เย็นเนาะ เอ๊ะบ่าฮะตุ๊บามาไล่เลยสรุปมันแน่แผ่ทะเมียซาไปจริงหารู้เลยนะสรุปแกเดี๋ยวเอาพุงจ้าเลยเปียสนองนี่มาสร้างนี่แม้เด้อีบ่าเป็นไงเนี่ยโหงาตู้อกูตุ้ยจินน่ะสรุปนี่ก็เปล่าแล้วเยอะดิเหยนี่มาไล่ดางาไม่เปล่าแม้นี่บ่มะล่ะเฮ้ตุ๊บาเนี่ยอกูชัดชินน่ะอกูตุ้ยจินนี่ล่ะเนี่ยだใบ้ฮะตู้เมียนานาถ่ามาซะสรุปตุ๊ชิมาผิดมาดิพี่รอตู้อุเรติยาบ่าตู้อีมาชื่อนี่รอตู้ตะทั่วโลไม่เอา什么？哎呦我！谁？谁对了？好的。哭谁对吧？什么？什么哭？妈咪的。妈咪啦，好些。什么事呢，妈咪？谁也不会对啊，你还是那个。 这个身体啊，不如把我骗出来的家里，为什么呢？什么？那猫没来，猫爷。什么呢？你看，哎，没漂亮，今天你妈安娜来了。 哭，忙碌哭了的，忙碌了的，真苦的，想我打。你那妈妈，有得病了，吃点药吗？弟妹，姑娘嘞，路得要哈。 ตู้เย่ป่าวงจินอไตอวันอ่ะตู้เย่ลุลัดหมู่เป้เป็นตาซีทาเมซวยไอ้หลูอ่ะถั่วปอกกูรอชามาเว้ยเอ้ไอ้หลูถั่วปอกกะอะม้าผิดนี่ไอ้หลูอ่ะลูกองนี่ลูโซผิดตัวเนี่ยไอ้เราก็เค้ามีตะโบ้ป่าวมาเว้ยดีกองขยี้ถั่วตา
ဘယ်နှစ်ရက်ကြာမယ်လို့ပြောသွားလဲကိုကျော်တော်ငါးရက်လောက်ကြာမယ်တဲ့ဟာကဲမရှိမင်းလိုက်လာမှမင်းသားခကြီးထွက်သွားတယ်ဘယ်နဲ့လောက်ကြာမလဲဩဘလို့လို့ရမလဲဒီမှာပဲနေပြီးတော့ပါတော်မအောင်စောင့်ပေါ့ဒီကြားထဲမှာရန်ကုန်မြို့ကဖျားဆောင်လေးဖူးကြလေကိုမြတဲ့နမရွှေတို့ကလည်းလေကျွန်မတို့အိမ်ကိုလာရင်လေဟာအေးအေးဆေးဆေးကိုမရှိဘူးတညအိပ်ပြီးတော့လည်းပြန်ကြတာပဲရွှေဒီတခါတော့အေးအေးဆေးဆေးနော်အေးဆေးနေရမယ်ဟုတ်သားပဲအမေပြောတာလည်းမှန်လားပဲအဒီလိုအကယ်ဝတယ်ဘာလဲလို့ရှိအမြဲတမ်းအလဲဆိုလို့ပြန်သွားတာဒီပဲအားကြောင့်ကိုကပြောတာဟေးပြောစမ်းမအောင်တမီးရဲ့တာဘာပြောလို့လဲကိုကပြောတယ်ဖူပွင်းနဲ့နေရတဲ့နေမျိုးတဲ့နှဲစိုးစိုးပြီးတီတီတတာပြောလို့ရှင်တဲ့ငါငါမျိုးတတိရတယ်တဲ့မင်းမျိုးလိုပဲမင်းရှင်ကဝင်စကားရည်အများပြောချင်လိုက်တာတဲ့ငါမောင်ဖေမောင်မျိုးဖေစစင်းတွေ့ရတာကြာမှာပြန်လာကိုကိုစကားကိုကြားနေတော့ကျောင်းမိုးစင်သွားတယ်ကိုတနာတယ်ဒါရီကအဲ့ဒါပဲကိုမြဒီခမားသားကလေးမဟုတ်တော့ဘူးတက်ကတော့ចောင်းသားတော့ဖြစ်နေစဉ်းစားရတဲ့တွေးခေါ်တဲ့အဲ့ဒါကိုကျွန်တော်တို့လူလူကြီးတွေနားလေပြရမှာပေါ့ဗျာကျွန်တော်လည်းလူငယ်ဘောကလူကြီးဖြစ်လာတော့ဒါတွေအားလုံးကျွန်တော်နားလေပါကျွန်တော်ဒီကောင်ကိုအစင်တန်းမြင့်နဲ့ပါဝင်ခြင်းကောင်းတဲ့ပါဝင်ခြင်းပါပဲကြီးပြင်းစေခြင်းလားနွားချေရွက်လာတော့ရှိတဲ့ပါဝင်ခြင်းပါမကြီးပြင်းစေခြင်းဘူးဗျာဒါကြောင့်ဒီကောင်ပေါ်မှာကျွန်တော်ကန့်သက်ချက်တွေတားမြစ်ချက်တွေထုတ်ထားတာဒါလည်းမိဘဒီကောင်ပေါ်မှာထားတယ်။ကောင်းတဲ့စေတနာပါဗျာ။ခမားရဲ့စေတနာတွေကိုကျွန်တော်နားလည်ပါတယ်ဗျာ။ဒါပေမဲ့စေတနာအမှားဆိုတာလည်းရှိတတ်တယ်ဗျာ။ခမားသားလေးကိုအခုလိုဖျားဖူးလွှတ်လိုက်တာလေ။သူ့ရဲ့ပတ်ဝန်းကျင်မှာသူ့ကိုခွင့်လွှတ်နားလည်နိုင်တဲ့လူတွေရှိတယ်ဆိုတာသိစေချင်လို့ပါဗျာ။ဒါပေါ့လေ။သားလေးကလည်းအရွယ်ရရောက်လာ။ပတ်ဝန်းကျင်ကလည်းကျေပြန့်သွားပြီဆိုတော့သူစီဝိုင်းချင်းချင်းလေးနဲ့မှဝင်ထည့်ထားလို့ရတော့မှလဲဒါတော့ဒါပေါ့ကွာစီလို့ဝါလို့မဖြစ်အောင်တော့ကြည့်ရမှာပဲအရန်လွတ်ထားပြီလို့မဖြစ်ဘူးအဲ့ဒါတော့စိတ်ချရခင်ကိုကိုရဲ့ခါကိုဖူးပြကျွတ်ချီထားပြီးသားကိုကိုရဲ့ခြေလမ်းနဲ့အဝေးကိုရောက်သွားတယ်တခါတည်းဆောက်ဆဲရလိုက်တာတိလားဟုတ်ပြီဟုတ်ပြီတားလေးရဲသွေးကိုမင်းလေးဖူးပွန်းတဲ့ထဲရောက်အားမယ်ဟုတ်တစ်လုံးမှကျွတ်ချီလိုက်တယ်ကိုကိုဟုတ်တယ်ဟုတ်တယ်မမကျွန်တော်မောင်လို့ခေါ်လိုက်တာကြောက်ရတယ်မရှိဘူးဟုတ်ပါဦးကျွန်တော်ကျွန်တော်ကိုယ်အဲ့လိုမျိုးခေါ်လိုက်တာပါကိုရှင်ရဲ့အရှားခုံသွားတယ်တိတယ်။အပြီးတော့အဲ့လိုမျိုးလဲခေါ်မယ်လို့ကျွန်မပြောလင့်ထားတယ်။ကျွန်တော်လဲမောက်ကျလိုက်တာနဲ့အဲ့စက်ကလေးကသူ့လိုလိုနှုတ်ထားထွက်လာတာ။နင်းနေမှာလား။ရှင်ထဲမှာမျိုးတက်ထားတဲ့အချက်ကိုပေါက်ကလေးဖြစ်နေမှာပေါ့။လာလေသူရအဲ့လိုမျိုးသူကလုံးချွတ်ချွတ်လေး
ဖွင့်နှဲ့ပြီးတော့တက်လာတယ်။အဲ့ဒါအချစ်ကြောင့်ဒီရှင်မိုးရှိမှာကျင်းမရရည်ပြီးဖြစ်တယ်။အဲ့ရည်ပြီးကိုတိုင်းကြလို့မရဘူး။ရှင်မိုးမှချစ်တယ်ချစ်တယ်တိုင်းကြတယ်။ရှင်မရမှာလေ။အော်မောင်ပြပြရအောင်မသိလား။လုံခဲ့တဲ့တစ်လောက်ကလေရှင်မမေနေမကောင်းလို့ဆိုပြီးတော့ညမှာစိတ်ကပ်ကုတ်တယ်။အဲ့ဒါပြန်ပြန်လေးတရက်အလိုလားမှာမမေအတွက်ဆင်းတော်မယ်ဆိုပြီးတော့ရမ်းမှာမိုးရလဲတဲကြီးမကြီးရွာရမှာပဲ။ရှင်မကလည်းလေမိုးချင်းတဲ့ခါကျတော့အရန်ကြောက်ပြီးတော့အဲ့ဒါကြောက်ကြောက်လဲလဲနဲ့လမ်းမပေါ်မှာထိုင်ချလိုက်တာ။အဲ့ဒါကိုလေဘင်းသားကလေဖြတ်သွားတယ်လို့ပြောပါလား။ခလေးမဟုတ်တယ်မဟုတ်လဲ။ဒီတော့ပဲကြောက်ရလားဆိုပြောသွားတယ်။ဒါမဲ့သူ့ကိုတိတ်ဆာကြည့်လိုက်တော့လေ။မောင်နဲ့ပြည့်တူရပဲတိလား။ရှင်မကလည်းအဲ့ဒါမောင်ပဲလေ။ไอ้หลองกว่าน้อเลยไอ้กอมะเลียจมูกเนี่ยตูบาเลยสวยกินนี่ด้วยโคก็แลนไหลชอกเลยจ้ะเปลี่ยนเล่จี้ได้แต่เฉยมาดูอันย้ายๆมาเผาะตัวอ่ะจมูกโคไอ้กอมะเลยจมูกล่ะฮะฮะเปลี่ยนเล่มาเหรอไอ้ห่าจมูกแม้จี้ซ้ํามามาเหรอตัดใส่ไล่ค่ะจมูกอ่ะเล่เหมาเนี่ยซะไปอ่ะเนี่ยไอ้จ๋ามีเหมือนสุบิซึ้งๆได้อ่ะบอกให้จมูกดูเลยบอกจมูกเนี่ยโหจมูกเนี่ยตุ้ยแต่ขาจ้ะรู้สิหมอเนี่ยมีเหมือนสุบิตุ้ยท่าอ่ะจมูกน้องพ่อก็เลยกว่ายกมาตุ้ยอ่ะมาดูซิไม่ตุ้ยเลยอ่ะเนาะမရှင်မောင်တို့ဘယ်တော့မှမခွဲဘူးနော်ဘယ်လိုမျိုးကဘဝပေးအခြေအနေကြောင့်ဘယ်လိုမျိုးလဲခဏလေးဖွင့်နေရဒီဘဝမှာဘယ်လိုမျိုးထားရဆောင်မှာဘယ်လိုမျိုးဆောင်ရအောင်ကြိုးစားအမေ okay. ၊ဒီလေးရောက်ရအောင်။ဒါလေဒီတော့တင်ပါလေ။ဒါခီးသွားနေတဲ့အချိန်မှာမမီတို့ရောက်နေလောက်ပါပါလို့။မင်းကွာငါတို့လာမယ်ဆိုတော့တည့်ရတာနဲ့။အခုမင်းကိုစောင့်နေရတာနဲ့ငါတို့မှအိမ်လေးလုပ်တယ်ဘလို့လင်းနေသွားတယ်မှတ်လေ။ကိုမြတင်ရဲ့ကလေးကခီးဝေးကအခုမှပြန်ရောက်တာ။တော်လည်းရောက်ရောက်ချင်းစောင့်နေထွေ။ကဲပါကိုမြတင်ရဲ့လူငယ်ဆိုတာဒါလိုပဲပေါ့။သွားရင်သာချင်းရှာမှာပေါ့။အဖြစ်မတင်ပါနဲ့ဗျာ။ခင်ဗျားကျွန်တော်ပြောထားတာပဲဖက်ပေါက်ကိစ္စလေကိုကိုမစူပါနဲ့အကရဲ့ဖူးပန်ကြားထဲကနေတောင်းမှန်ပါတယ်ကိုကိုလည်းခုမှခီးရဆာရောက်တာဆိုရေးရင်ချိုးလိုက်နော်ဟိုပြီးကြမှာစားရဲတောင်းနဲ့စကားပြောကြမယ်လေအကောက်တော့မမေအဲ့တော့တန်းစီစောချိုးလိုက်ခီးချိုးလိုက်ပါခင်ဗျားကျွန်တော်ကျွန်တော်ပြောထားတယ်ဒီစက်ဝယ်ဖို့ကိစ္စခင်ဗျားလည်းကျွန်တော်နေရာသွားလိုက်ကြကဲကဲဒါဆိုရင်ကျမတို့နေရာမိဖို့ကြောင်းဝင်တော့မယ်ဟိုရှင်တို့ညောင်အပြင်မှာထမင်းစားမလာကြနဲ့နော်ဟောတာရေချိုးပြီးပါတယ်ချိုးပါတောင်းဝင်ဟောင်းနဲ့ပြေးလေးမျိုးချော်ပေးမယ်အားရချောက်ပါလေမမေမချော်ပါနဲ့ဟိုဒီကိုဝှေ့ချော်ရသူလားသာသူ့ကိုချော်ပါနဲ့ချောက်ပါလေတောင်းရင်တစ်ခါတလေလာတော့မချော်ပေးမှာပေါ့တာချောက်ပါလေမမေမချော်ပါနဲ့ဟောမေဟုတ်ပြီရောဟာပေအိမ်အတွက်မိဆက်တလုံးလိုရဲဆိုပြီးတော့ကိုကျော်လေးနဲ့အိမ်ထွက်သွားတယ်။ဟာတဆောတော်လို့မိရ။မိခဏနေမောင်မိရ။ထိုင်ပါဦးခင်ဗျာ။ဘာလို့မိရရှိ။ဟိုပပီးရလေ။ဟိုတားပေါ်မှာအရှင်တော့လိုပဲလား။လောကမျက်နှာသာမပေးဘူး။ပြီးတော့မမေကတရွာထွက်လာတဲ့ကတောက်လည်းရွာကိုပြန်ခွင့်လည်းမပေးဘူးမေ။ရွာကိုပြန်ခွင့်မပေးတာရွာနဲ့တားအောင်မပတ်သက်စေချင်လို့ပေါ့တားရဲ့။အထူးသဖြင့်ရွာနဲ့ဆိုတာထက်ဘိုင်းရမုံနဲ့မပတ်သက်စေချင်တာဘိုင်းရမုံလေဟုတ်လားမ
အရှင်တော့ဘာတွေဖြစ်ခဲ့လို့လဲမမေဘာပြီးတော့ဟိုကျောင်းတော်ကရန်သားတွေဘာတွေရှိခဲ့လို့လဲနေနေတော့တာမေတော့ကတော့မင်းတင်တယ်လို့ပဲဖြေခဲ့တာအခုတော့တာတိထားတဲ့နေတင်တော့မင်းပြောပြရတော့မှာပေါ့你弄你要有家我送进多不会加入来了。你弄你要那么表彰嘛呢你弄那个来来了个表来吧。对呢比较呗啊。你弄那天你弄呢哦你娘也没等着来你不要嘛加入你弄你呢。对吧嗯你弄你弄你要看得上。都把别等你去那谁刚找刚要你呢嘛谁有的呀干了干了嘛特别要紧呢。你还在表呢呢我娘的呀你娘的嘛说的娘的呀不够你的。对呀比较好来不及无数的少年的少年。对了表吧来不及少年少年。哼。我还叫天母奥秘不好你怎么不来不及你妈来不及没吧你那张张的你妈妈来不及他给我妈来叫下没吧你也不敢睡到了。啊娘的呢你别路线来不及也要你妈多啊我还没有来过别人。พอโลบ่ฮะจึ๊มาบ่าพอโลมาบ่รู้เนาะคุณย่าหลุด้วยหมดไปเลยด้วยเช่นมาคันได้มั้งว้าบิโอ้แม่ไล่กูโอ้โหเนี่ยจะตัวพี่ว่ะเนี่ยดีเนี่ยดิเนี่ยคุ้มพี่ก็เที่ยวสุดเลยก็我睡嘛了，你弄的没白搭包，包红鸟呢？我抓嘛来没事哟，你弄的变白搭呢？没有啊，你弄的都包不住包了，本来还不要嘛。屁啊嘞！你弄啊，比高房给拿的比低哦。现在都过了，比再大一点白搭了呢，爸妈表姐们，都把爸脾气都来不？爸脾气都来，好了，你这说都没叫来搞没？哎，现在我啊别过，没哪来了，没都那样用的，用我都没用，讲完我呸。你不要生病了，你看这个那么长人，我会吃过冬天，哎我先。你看这个那长人哦，我百年不吃藕茶了，没准备。你到。没人来跟他们人来的，没弄尿给上，俺都来外面生啥病嘛？干嘛太难不过？俺现在也不容易的，你弄来帮表娘表来陪我吃多少？都花太难吃了，俺那都花药物，都赔药没有多少钱，俺都花来多少不过？不老家没的，你这不老多家没留着表了没？都花没过，没什么，没啊，够嘛？表娘一年都花了多少钱了？哦，没啊，这没有花啊，没么子有二年啊，我哎呀，没有没办法赔偿了没？我也没忙，我没弄进屋。哎，让俺妹子苦逼嘛，我去了。哟，妹子苦逼，妹子也没有，没别送过来吧？我送了钱，送了钱，我再给他骗过，骗不得。
俺们吃点东西，俺们有节目过，哎，多看嘞，俺们看嘞没过，俺没弄嘞，就没演那样，俺吃点东西，俺帮你。这路都偏要比拉过来呢，跟边路比偏过来，那地偏里上嘞，比方说苦逼嘞，哎，你给啥名号苦逼吧？哎，你都多大了？俺也老细微着了，然后毕业那也是了，回家我偏要比。对，嗯，都苦嘛了。没有了，我你给咱老师了，我那老大给啥吧，我没有了。你说吧，没有七天都是帮我阿姑你别吧。没有阿姑吧，没有。你看，老家来，你家可不帮你？我昨天也帮。你那边的我刚才没有接，我那边没收，接了没回来的。好的，这边也，这个冤枉了，六个不看的，到后来都没得看了。你们刚才担心嘛屁嘛不？这个让老李嘛来了嘛？好的，不的，你把你的没搞完，啥子米也记住啊，不？这个便宜变烂了。哈，没有了，多么多的药品卖家给标你。没有出过那店，谁用这店来这样？老你们拿来了没？多少钱不收？多少？娘的，没有我没他了哇！哇，没来了老多，我爱你多少个媳妇？你一一些些别铺嘛，点哪个吧，大爷。你娘嘛，你跟着哪一手没手比这个我们大有标多了啊！你看人家你娘没标啥路了嘿，你妈你哪一张土了没？啊，公路是真没把平路呀！你讲那要来路线，你弄你要问啊，后边有话题来不平没？毕竟你弄你要个十六、十七多有没？哈！我那十几不来有年耶，伢人他们来俺都快要毕业，俺伢出来了家了，俺以后没便宜了。哪地方的哈？你那家嘛瓜，和水一样嘞，都没注意到那那股来多啊嘞！看你那，你他妈看哪里？阿爸进来。哪被关了？这弄伢人嘞，清查路，阿拉上。白先你上嘛？我请他回来，说嘛，隔壁阿爷，都拉来地就能上嘛。哦，他说也没地嘛，哎，比着他上没着。呀，他讲呀，没回来地不听得不啦？伢的没你不讲路，下午伢我表弟做了，你给的哪一老个？哎，下午我让你给的，一个的你不讲路，人多没看路，阿哥人人没比着偏了的。俺有阿来问你路，老家话的，不让接哦，不让出着没。啊，都看完了没有？啊，都看了。啊，没得话嘞，我今天今天暑假也没有找着你妈妈，不见面了。没好不，没好不，干么呀？你罗，你罗，你罗。哦，哎，你罗。看啦。好的。干么呀？这罗困不呀？这罗，这罗，今天你把这个。娘的，没有嘛？没他了。哇，没来了，老多，啊，哎，你这不是吧？哎哎，是是，不要铺嘛，别拉开吧，大爷。他说，
ဦးလေးအောင်မြန်နဲ့ဒေါ်လေးမြင့်လူပါတို့တို့ပြောရင်တော့တားရင်တို့နှစ်ယောက်ကယူလိုက်ကြရတာပေါ့နှင်းနုကလည်းအိမ်မပြန်ရဲတော့ဘူးလေကိုမြတယ်ကလည်းမြို့သွားတာတပတ်လောက်နဲ့ပြန်မရဘူးလေပပီးရလေဗျာချိန်နာပြီတော့မင်းလည်းနောက်မှတည်ရတာတားရင်စာဖို့ဦးအောင်တင်ကသူ့သားကိုမြတယ်နဲ့နှင်းနုကိုသဘောမတူဘူးလေအဲ့တော့ကြံဖန်ပြီးခွဲတာပေါ့နှင်းနုကလည်းကိုမြတယ်မြို့မှာမိမသွားယူတယ်လို့ထင်တယ်ကိုမြရင်ကြတော့နှင်းနုကသူ့ကိုမဆောင်မင်းနဲ့ကိုအောင်မြတ်ကိုယူသွားတယ်လို့ထင်တယ်အဲ့တော့အပြန်အလှန်စိတ်နာကုန်ကြတာပေါ့သားရဲ့အမမေဟိုအဲ့ဒါဆိုလို့ရှိရင်လေဟိုဖီဖီနဲ့မမေရောဘယ်လိုယူဖြစ်တာအဲ့ဒါတွေဖြစ်ပြီးတဲ့နောက်ပိုင်းကိုမြရင်ကစိတ်လေပြီးမိစီကိုရှောက်ရောက်လာတယ်မင်းကလည်းထင်းထင်းဖြောင်းဖြားရတာပေါ့သားရဲ့နောက်တော့လူကြီးတွေကမြရင်ဒီလိုနေလို့မဖြစ်တော့ဘူးဆိုပြီးအမေနဲ့လူကြီးချင်းညှိနှိုင်းပြီးလက်ထပ်ပေးလိုက်ကြတာအမေကလည်းကိုမြတယ်ကိုတနာတာလည်းပါတာပေါ့သားရဲ့အဲ့ဒါဆိုလို့ရှိရင်ဖဖေးနဲ့မမေရလည်းယူပြီးတော့ဦးလေးအောင်မြန်နဲ့ဒေါ်လေးနင်းနုကလည်းယူပြကြတယ်ဆိုတော့ဖွေရပြီးသွားရင်ဘောမမေရလူချင်းလွဲသွားတာတခုပဲကန်ဆက်စရာတိတိကျကျအကွက်ချပြီးတော့တငယ်ချင်းလေးယောက်လွှဲပေးလိုက်တာဖြစ်မှာသားပြောသလိုပဲပေါ်ရပြီးသွားပြီလို့မင်းကထင်တာဒါပေမဲ့ကိုမြတင်ဟာနင်းတို့ပေါ်စိတ်နာစရာကြောင့်ထပ်ပြီးပေါ်လာတယ်။ဗျာဟုတ်တယ်သား။သားရဲ့အဖိုးနဲ့အဖွာတခြားရွာလူတစ်ခုဟာပြန်မှာโอเคจะอยู่ไว้ก่อนโอเคลาไปก่อนเนี่ยเนี่ยล่ะกว่าไม่ได้มากูอ่ะได้ปกมันแท้ปกมันแท้ล่ะว่ะพี่ๆๆโอเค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 အောင်ခါနေလာတယ်မော်တော်ကောင်းနေမင်းဆန်ပြန်သွားတယ်ဇော်ရီတို့ဖွဲ့ကရွာထိုင်မှာရဲတွေဖမ်းသွားကြပြီရွာလူကြီးတွေလည်းပါတယ်ကွာဘာဟုတ်တော့ဖြစ်တယ်ခင်များမှုပါလေဇော်ရီတို့ဖွဲ့တိုက်တာကွာရာစွေပေးပြင်းလို့ဆိုတော့တဲ့မှန်လားနင်းနုကထောင်ထဲရောက်နေတဲ့ကိုဇော်ရီကိုသူ့ကိုစားမြတယ်ကိုလက်စားချေပေးတဲ့အတွက်ဂျေစုတင်ကြောင်သွားပြောတဲ့လေအဲ့ဒါဆိုလို့ရှိရင်ဒေါ်လေးနင်းနုကသူ့ကိုတော့စိတ်နာသွားအဲ့လိုပဲကိုမြတယ်ရလေနှင်းနုဒီလောက်တောင်အမျိုးကြီးရကောင်းလားဆိုပြီးစိတ်နာသွားခဲ့တာမမေတို့တငယ်ချင်းလေးရောက်လဲတေကန်းရှင်ကပြတ်ကုန်တာပေါ့သားရဲ့အဲ့လိုဆိုတော့လေဖဖေကသားနဲ့ပန်းရမို့ဘယ်သဘောတူပါမလဲအဲ့တော့သားတို့ငငယ်လေးတဲ့စုပ်အတင်ခွဲခဲ့အောင်အဲ့ဒီတော့ကတော့သားတို့ကကလေးတွေလူငယ်တဘာဝဘာမှမသိကြသေးဘူးခင်ကြမြင်ကြတာပေါ့မမေကတော့ဘာမှမပြောလို့ပါအောင်သားရဲ့
ตาชิดเลยตาอยู่ทำไมตาเปียโรไม่เปียมาเปียโรเลยตาโอชัวโอเปียมาลาไข่เนี่ยเปียจังปีร้านเนี่ยที่กูจอดรถตั้งมีเล็กผู้คนเนี่ยแต่ทับไปไม่ได้พี่ลูกชายที่มาเป็นสิบวันเลยว่าไม่ลีมันมีอะไรบ้างมันมีอะไรล้มหนีในตายที่เขาสาดอารมณ์ว่าตาเป็นสิ่งน่าเรื่อยจีชาลีอ่ะที่ได้ไม่ผิดหรอกแต่แม่แทนดิยอติดิยอติยอติยอดำมากูไลฟ์บ่ไปเลยถูกป่ะอีอะตุจ้องหน้าห้องอ่ะจ้องอยู่เด็ดๆกว่าล่ะชอบอ้าวกูพูดได้แม่เขาอย่างไลฟ์บ่ไปเนาะทีนี้มาซัดกันมาสรอกซิกันมาจ้าตัวหลุยวนตัวหลุผิดเลยพี่จะมากูตามแม่ครับบ่เนาะคุณมาเลยอ่ะแหฟ้ามาจ้องเสียอ่ะเนาะอ้าวเจ๋งมั้ยตอนนี้อ่ะอืมกูว่าตุ๊ยมามาห่าวด่ากูกว่าแหละกูก็เนาะกูเหมือนเย็นละก็เป็ดลาไม่ลงเนี่ยกูเหมือนคลีนไม่ใส่รู้สึกอาการในไดกว่ามากูถึงจะไม่ใส่เลยป่ะนะน้องพยายามปี้มาหมดแล้วเข้าพี่ล่ะแม่เลยแล้วกูเจอพี่ว่าอยู่เออกูไล่ดูเฮ้ยเย้ๆอ๋อเย้เย้เย่มันทําเนี่ยจะมาตื่นๆน่ะตัวเลยทีนี้มาจังสาดน่ะไปเสียเฟซอ๋อตอบไปถ้ากูนี่มากูเป็นงูกูแล้วกูฟัดเสียเฟซสาดตู่งากูอ่ะกูจะมาเข้าไหนปู่ประมาณตัวสาดได้นี่สุกูจะจองนี้ขึ้นมาอ๋อว้าวแล้วเฟรชซะซะดีนี่ที่อ่ะบ่เนาะแล้วนี่จ่ายนี่ตัวตะแกงจิ้มอ้าวนี่ดีอย่ากูไม่ไปไม่ว้าวเอ้ยเย่อ่ะแหละกูหลอนแล้วดูแล้วห่าอ่ามะม่าแม่ก็เลยรู้ย้ําแท้ได้ล่ะกูสนั่นน่ะไม่เกี่ยวอ่ะนี่สนั่นน่ะตื่นเต้นเฮ้ยดูกูไปจิกูขึ้นมาเนี่ยตื่นๆเนี่ยตะแกงนี่ไปตัวจ้ะเนี่ยแล้วต่อไปหาตรุก็ไลฟ์ปุ๊บไปดูရှင်เลยงาสัตว์ที่แกะตัวอ่ะเนาะเอ้ยอย่างเส้นน่ะเราทุบดิเนี่ยเนี่ยกูขึ้นมาเลยไปไลฟ์ตัวไลฟ์ตัวเนาะอะแดชมารู้แน่แม่ดิบ่าแกะทํามาสรเอาไม่ตีใจไม่ชิดอ่ะเนาะป่ะเห็นนะเป็นยังไงดิเออกูไลฟ์ไม่ปุ๊บเนาะตื่นๆแน่ป่ะเนี่ยเออคุณแน่ไปตัวเลยกูว่ากูสัตว์จิแค่นั้นตัวเลยဘာလို့မအားမကုန်လဲကိုဖပါကူသွားမလားကိုမကြည့်နေပါဘူးလေဟာညနေပါမယ်ဟုတ်လားဟုတ်လားชินเนี่ยกูโกหกอ่ะหอกก็ไม่หอกไอ้เนี่ยสรแล้วแม่กลิ้งเนี่ยกูเนี่ยบ่าเลยขอแล้วว่ะตัวขอเสียล่ะย่องลุชวนลุจีลุบ่าไหนกูอ่ะแกเนี่ยเอาตายเปาะตะนี้ตะนี้เอ๊ะเจ้าว่าเปลี่ยนแล้วเนี่ยเชื่อมันบ่าไทลงเลยกันแหละหึใช่แล้วไม่ถ้วยไปบ่กวย
ဘုန်းကြီးဝိယာဝိဇ္ဇာကျောင်းဝိယာဝိဇ္ဇာရေမအားလက်တော့ဟဲ့မိမိရှင်းပါသူလေးရဘယ်သူတော့ဘာရမောင်လေးပါရဲ့ဥဟာမြိုင်တော်နင်းလို့ရတမီးလေးအော်ဘာရမောင်လားအေးမမိပြီဘာမမိပြီအေးအသက်တရလည်းကြီးလာပြီဆိုတော့မျိုးလုံးတွေလည်းအရင်တော့လိုမကောင်းတော့ဘူးတမီးတို့ရဲ့အေးနေစမအောင်ခရလာပြီးတော့ပန်းစင်မီကတ်လှူပြီးတော့ဘာစုတွေများတောင်းမလဲဟင်ဘာလို့မမှန်ပြောအဲ့မန္တရလေးပေါ့အဘကလည်းဟိုအဖေနဲ့နေကျမ်းမာပါစေဟိုပြီးတော့တငယ်ချင်းတွေလည်းကျမ်းမာပါစေဟိုအဝေးရောက်နေတဲ့တငယ်ချင်းတွေကျမ်းမာပါစေလို့ဆုတောင်းတာပေါ့ဖေ။ဩဟဲ့အဝေးရောက်ဆိုလို့နေပါဦး။ဟိုသမီးတို့နဲ့အရင်တော့အတူလာနေကြ။တိန်းနံတို့ရဲသွေးတို့အခုလောမတွေ့ပါလား။ဘယ်ရောက်နေကြတော့လို့။တိန်းနံဒီမှာရှိရဲ့အဘရဲ့ရဲသေးကမြို့မှာတောင်းတော့တယ်ဆိုတော့ဒီမှာမရှိဘူးအဘရဲ့။ရဲသွေးရဲသွေးရဲသွေးလေးငယ်စဉ်တုန်းကသူ့အဖေဆူလိုက်တိုင်းရွာဦးစည်ဒီမှာလာလာပြီးတော့ထိုင်နေတာဘာပြန်ပြီးတော့တရင်ရတယ်မိဘကသားသမီးကိုလိန်မာစေခြင်းလို့ဆုံးမတာလို့မိဘကြီးရဲ့စကားကိုနာခံရမယ်ပြောပြီးတော့ပြန်ရတယ်သူ့အတွက်ရင်ပြောကြပါရွာဦးเจ้าကကပ္ပိယကြီးစီကိုလာပါဦးကျော်လိုက်ပါ။ကျော်ပါ။ကျေ။မွေးတော်ချုပ်တော်မူ။ကျန်ရတော့။ကျော်ပါနော်။အေ是是是要跟老马踢老马踢要有不保的你给我笑看你把赶紧走我就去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 我တို့ကြည့်ရတယ်တန်းတန်းတန်းနဲ့ညံလည်းမဲ့ပေါ့ကိုပါကြီးကကြမ်းတမ်းနေဆိုရင်လည်းသူ့ညီလေးကိုချက်ချက်စိတ်ကတော့အရင်ကမြင့်လွန်လာပါလေကွယ်ဒီငါညီလေးမလဲစားပါခင်ဗျာတင်းတော့စိတ်ကူးမရှင်ပါနဲ့လို့ငါညီလေးခံစားနေရတယ်ဟမ်ရှင်အမှန်တိုင်းဖြစ်မှာလားလေပြောမှာလားနင်ရလားနင်စကားကလည်းဒီပြင်းကြီးကျက်တာငါဘာတွေများမဟုတ်တာလို့ပြောအမှန်တိုင်းဖြစ်မလားလေပြီးပြောမှာလားဆိုမေးရဟမ်အဲ့ဒါတော့ကိုကိုမသိပါဘူးဘယ်လိုပြောမလဲနော်မေးတာရှိရမေးခေါ်လေးညက်ဆိုလဲမေးကလေးနဲ့ကိုကိုလေးကဘယ်လိုပတ်သက်လဲဖူးဖူးရလဲပါဘာများလဲညက်ကကိုယ်စငယ်ချင်းပါဟုတ်လို့လားဟုတ်ပါတယ်ဖူဖွင့်ကိုရိုနှစ်ယောက်ကပထမနှစ်တက်တယ်ခင်လာခဲ့ကြတာပထမနှစ်တည်းကချစ်သူတွေဖြစ်ခဲ့ကြတာလို့ပြောသမှာပူကိုရမဟုတ်ပါဘူးဖူဖွင့်ရဲ့ညာနဲ့တော့ညာရဲ့ညမတင်းတရာပြောတယ်သူ့အမညက်နဲ့ကိုကိုနဲ့ကချစ်သူတွေတဲ့ဖူဖွင့်ကပြောတယ်ဟုတ်တော့ကြည့်ညနာဝဆက်ပြီးပြီလေအဲ့ဒီမိမကြောင့်ပြောလိုက်ညနာဝအပေါ်မကျိုးဘူးဟောကြောက်ကြတယ်မြမရှိမှတော့အချက်မရှိဘူးဖြစ်နေကြကြခေါ်တော့ကဘာလဲရဲရဲတဲ့နားရှက်လိုက်တာတိတ်လားမရောက်တာစိုက်ကြည့်နေတာမျက်လုံးတွေပြူးလာတယ်မစုံမျက်လုံးကြားတယ်ဖူးဖွင့်ကားလဲဒီမှာနော်ပေါ်တူဂီယာရှော့ပြောနေမောနေကိုကော်ဖီနဲ့ပိုင်းတောက်အောင်ဖုန်းဆောင်အောင်ကိုကောက်ယူနေမယ်ကားလဲကိုကောက်ဖူးဖွင့်ရွှေ့နေရလားဖူးဖွင့်ပြောတာမှားနေလို့လားဖူးဖွင့်ရလဲကွာဖူးဖွင့်ဟဲ့ပြက်လာတာမှာဟုတ်ပါတယ်ဟုတ်ပါတယ်ကိုကိုတော့ဖူဖွေကတကယ်ကြံစည်ပါလေတော်ပြီကိုကိုခေါ်တော့ဖူဖွေမခေါ်နဲ့အဲ့ကြံစည်မှလေးဆိုတဲ့စကားလုံးကဖူဖွေတော့အခါတိဆုံးစကားပဲ
ကိုကအရန်စိတ်ဆိုးတယ်။ကိုကနဲ့လည်းစကားမပြောချင်တော့အကန်နဲ့အတူလာလို့ရှိရင်အဲ့ကိစ္စအတိုက်ပြောမယ်။ဟာကိုဝေကိုဝေမလေးဟာဒုက္ခပါဘွာ။ဘာလဲ။ပြန်ရွာပြန်နေနေမလဲ။ပြန်စာမွေးနေလို့စာချက်ဖို့တဲ့ကျွန်တော်ခဏလေးပြင်ပြီးတာ။စာမွေးဘယ်လိုပြီးအောင်လဲဘွာ။ဟောတနေ့ပဲစာရေးချက်လာတယ်။ဒီတော့အကြောင်းပြနေဆိုတာစနေတိုင်းနေဖြစ်နေခုမှဘာဆဲဆန်ရတော့ချိန်ရတယ်ပြောမင်းရဲ့နှလုံးသားအကြီးအကျယ်ကောင်းစုံနေတယ်ဆိုတော့ဟုတ်လားဟုတ်တယ်ငယ်ကြီးတရက်နည်းရပါလေမချမ်းသာပါဟာဒီဒီတကလေးကိုဖျားဘူးခီးသွားမယ်ဆိုပြောတယ်မကောင်းတော့ဘူးကနှာခေါင်းဆုံးမကောင်းတော့ဘူးအဲ့ဒါကအမေကိုပြောတာဘောကနည်းနည်းဝိုင်းပြီးစဉ်းစားပေးပါဦးလက်ချက်နေပါဘာไอ้ไอ้ตัวน้องเนี่ยบาดเจ็บเนี่ยจ๊ะๆมามาแล้วเลยน้องเนี่ยกูจ้องแล้วมาเอาแก่นี้มาเอาไล่ชั่นให้อ่ะขึ้นมาแล้วมาไล่ชั่นว่าทีนี้ฮะถ้าขาจ่ายนี่ตะโกมางามมาวนตัวเดียวมิงลาเราสิโหไอ้ป่วยหัวงามมันไม่ได้มาตั้วน่ะถ้าเรานี่มาแทงตัวมาฮะมาตั้วมาแล้วไม่ผิดอ่ะนี่น้องเนี่ยก็พอละก่อนเออน้องเนี่ยก็พอพอเลยไม่รู้เนี่ยแหละพออ่ะได้อยู่ไม่ได้อ๋อนี่ก็ขึ้นมาไลฟ์แชร์ในบอสีจังอ๋อโกโก้ทําผิดเนี่ยแหละนี่บอยัวเปลี่ยนญินโลเด้โกโก้กอมาเลโอ้ยาลงไลนัวเนี่ยแหละนัวเลยจะตีเนี่ยพูเป้อะนี่แหละวายมีสิ้นซาไปแล้วมาได้สิ้นซาลงไม่ได้หรอกကိုကိုတက်ဆိုလို့ရှင်ဖူးပင်ကောင်းနေမှာအကြစုရှိပြီးသားဘလို့ဩဒီလိုလေကိုကိုရဲ့ခုနကမမမျက်တို့ပြောသွားတဲ့အတိုင်ဖီဖီနဲ့မေမေပြောပြီးခွင်တောင်းလိုက်ရင်ဟာကောင်းလိုက်တဲ့အကျံကွာအဲ့တော့ကိုင်းမလို့အားကိုးနေရတာဟုတ်ပါဘူးအခုမျိုးရောပြန်ခွင့်ရအောင်ဦးလေးနဲ့အတော်ပြောပြရတော့ဒီမှာလေပိုအရန်ကျေးဇူးတင်ပါတယ်ဘယ်ပြောခဲ့ဘူးသားပဲကိုကိုရဲ့ကိုကိုကဖူးဖူးရဲ့အကိုရင်းတယောက်လိုပါတယ်လို့ကိုကိုချစ်တယ်ညီမလေးကကိုကိုတက်မလုပ်ပေးနိုင်ဘူးဆိုတာဘာမှမရှိပါဘူးကိုကိုရဲ့ကိုလေးလေအခုလိုชูซินเนี่ยมาว่าเมตตาเนี่ยจုံด้วยเลยอ่ะอาญวันตาว่ะก็เลยดูดีต่อตาสรว่าพี่ญาติมาเลยอ่ะคุณญาติมาเลยရှင်เลยนะเนาะกูสัตว์เลยถอดออกมั้ยกูเนี่ยฉิกพี่นะตายาเผาะพี่ป่ะสิโลนี่มาเลยสุดท้ายมั้ยเนาะကူတော့ရမယ်နော်အညီဟိုတရင်ကြပြီလားဒီတရင်တော့လက်မငွင်းရောတိန်းနံနဲ့မြည်ဖြူတဲ့ခိုးပြည့်တဲ့တရင်လေသူကြီးတွေသိထားပြီးသားပဲဟေးသူတို့ဘာပြဿနာရှိလို့လဲအပြဿနာမှမရှိပါဘူးကြီးလူကြီးတွေသဘောမတူမှလုံးလုံးခိုးပြည့်တာဘယ်ကိုခိုးပြည့်တာတော့သိပါဘူးအေးဆာတော့မကောဒုက္ခဒုက္ခဟောကိုကဒုက္ခမဲ့သူတို့ဘယ်ဒုက္ခလို့ထင်နေကြတာThank you.
မောင်ရင်လေးကဒီဝါကမဟုတ်ဘူးလေသူလေမြို့ကလာတာလားခပြရည်ခပြရည်ကျွန်တော်မှတ်မိဘူးလားဗျကျွန်တော်ရဲသွေးလေဟိုဦးမြနေတော်ရွှေကြီးတို့တားနေလားဟိုမြို့မှာကြောင်သွားတက်နေရဲသွေးပြီဗျကျွန်တော်ရဲသွေးဟုတ်တယ်လေခပြရည်ရဲသွေးဟာရဲသွေးရဲ့ဒီစားမမင်းကတသွေးတဝင်းဖြစ်နေတာကိုဟာမင်းကဘာမပြောရင်ငါသိမှာမဟုတ်ဘူးမင်းကလေတော့ပုံလုံးလုံးပြတ်သွားတာညကျွန်တော်တခါတော့ဒီကိုရောက်သေးတယ်ကပ္ကပ္ပရဲ့မရှိဘူးဗျနင့်ဦးကဆရာတော်ခိုင်းတော့ငါအပြင်သွားတယ်ညကဲဟောကိုတို့ကတော့မိယူနဲ့ပိုင်းမပြရလိုက်မင်းအကြောင်းစကားဆက်ပြီးပြောပြသေးတယ်ဟုတ်လားကပ္ပရဲ့အေးဒီဘောင်းမတူတယ်မင်းတကယ်ကြီးအဲတိန်းနာအေးတိန်းနာနဲ့မင်းနဲ့အတွေ့မလားဟုတ်တယ်ဟောနောက်ပြီးတော့မင်းကိုမင်းပြရစွဲလေပြန်လာတာပြီးတော့ထိုက်ဟမ်မင်းနဲ့ဘာနဲ့တွေ့နေကြလေမမီတယ်မလားမမီတာဟောကပ္ပရဟောကပ္ပရကပ္ပရကျွန်တော်ခုမေးအောင်အေးကျွန်တော်လေးစိတ်မှာသတင်းတစ်ခုကြားတယ်ဟိုတိန်းတန်နဲ့မိဖြောကိုယ်ကလိုက်ပြီးတော့လာအဲ့ဟုတ်လားဒီလိုပါတပတ်လောက်ရှိရောမယ်ကွာခုထိတော့ရှာလို့မတွေ့ဘူးဘယ်သူတို့အိမ်ကြီးကတဘောမတူတာလည်းမဟုတ်ချိန်တိုင်းပြန်လာကြမှာပါဒီကတော့ဗျာတိတ်နေလို့ရွာမှာမရှိတဲ့ဒုက္ခရောက်နေတယ်ဆိုတော့ကျွန်တော်ဖြစ်နေပြီကပ္ပရာကြီးဟင်အဲ့ဒါမင်းလည်းမဆိုင်ဆိုင်တာဘောကပ္ပရာကြီးရတယ်အဲ့ဆိုင်ရောက်ပြုတ်ပြတယ်ဒီလိုဗျကျွန်တော်မြို့မှာကြောင်းတော့တက်တဲ့အခြေအနေစပြီးတော့အခုချိန်ထိရောအပြာရွာကိုမပြန်ရဘူးဆိုပြီးအမိထုတ်တာဟုတ်အဲ့တော့ကပ္ပရာကြီးကျွန်တော်အခုရွာကိုပြန်လာတယ်ဆိုတော့ခိုးပြီးပြန်လာအဲ့တော့ကျွန်တော်ရွာကိုရောက်နေကြအောင်ကျွန်တော်အဖေလိုတိတိမဖြစ်ဘူးကပ္ပရာကြီးဟုတ်ဗျာဟုတ်ပြီရောလေသိန်းနဲ့ငမိဖြူနဲ့ကြိုက်နေကြတယ်လို့ကျွန်တော်နဲ့ပန်းရုံနဲ့ကချစ်သူတွေဖြစ်နေကြတာဗျ။ဟောအဲ့တော့ဗျာဟိုကျွန်တော်ကအရင်ကကျော်ကိုလျှောက်တိုင်းဟိုသိန်းနဲ့အိမ်မှာကျွန်တော်တဲတယ်။နောက်ပြီးတော့ကျွန်တော်မိဖြူအခုညတောင်းပြီးပန်းရုံနဲ့ကျွန်တော်တွေ့ကြတာဗျ။အဲ့တော့ကျွန်တော်အရင်ကလုံနေကြပါဗျာ။ခုတော့ခုတော့မိဖြူနဲ့သိန်းနဲ့မရှိတော့မင်းညစ်နေပြီပေါ့။ဟုတ်တယ်ကပ္ပရာ။ဟောကပ္ပရာ။ဟောကျွန်တော်လေဟောကပ္ပရာကြီးကူညီပါလားဗျာ။ဟိုကျွန်တော်ကလည်းအချိန်တိတ်မရောက်ဘူးပြ။နှစ်ရက်တည်းအချိန်ရလို့ပါ။ဟုတ်ကဲ့ပြန်ပါ။ဘယ်လိုလဲပါ။ဒီလိုမင်းကလည်းအတူအိတ်။မင်းရောက်နေကြောင်းပိုင်းမုံကသွားပြီးတော့အကြောင်းပြပေးမယ်။ဒါဆိုအဆင်ပြေပြီမလား။ဟာ။ဒါအဆင်ပြေကပ္ပရာကြီး။ဟာ။ကျေးဇူးတင်လိုက်တာကပ္ပရာကြီး။တကယ်တော့လုံငန်းလည်းများနေတော့တောင်းရလာအောင်မြိုင်ဒီလိုပါပဲကပ္ပရာရေကျုပ်တို့ကလေစင်းငါဆိုတော့လုံနိုင်ကြိုင်နေသေးသေးတော့စားနေရတော့အဲ့ဒီတည်းမှာမှသမီးလေးရဲ့ပညာရေးရပဲအများတစ်ခုခုလို့ဆိုရမှာပေါ့ကပ္ပရာအိမ်မှာတော့ဒီနဲ့ပဲရှိနေတော့ရေလွင့်ရတဲ့တကြီးအလိုက်ဆုံးပေါ့အာဩဒါနဲ့နေတော့ကျမကြီးသွားလားဒီနေ့တော့ကောင်းတယ်လို့ပြောမှာကပ္ပရာကြီးလေရုပ်တက်ပြီးသူ့ထုတ်လိုက်ဘူးပတ်စံကုန်တော့ကောင်းရတာပေါ့တော့ဘောပဲစားပဲအဲကပ္ပရာကြီးအင်းရောက်တော့ဓမင်းစားပြီးမှပြန်နော်အဲနင်းတို့ဒီနေ့ဘာနေချက်လာလို့ဩရှင်းရတယ်ရှင့်တမင်းရှင့်ရင်ပေါ့တော့ငါလေးဥက္ကချက်တယ်ပြည့်တိုးစံတယ်ဒီမွေးရဲ့ရှင်ရင်ဒါပါပဲပေါ့ဒီမှာလို့ပြောရဲရှင့်တမင်းရှင့်ရင်ရတယ်ပြောစံကြားရတဲ့တော့ဘိုက်တော့စားပါလိမ့်မယ်ဘိုက်စားပါမယ်ဒီဟာလေးစားတော့နေပါခင်မောင်လေးကဘာမှအားမစရာမရှိတော့ဘူး။အလကားအလကားစားတော့ပါသမီးရဲ့။စားခဲ့ပြီပါပြီ။စားပြီလို့ထွက်လာတာ။အဲအခုမှငါသတိရတယ်နင်းပြီ။ဥက္ကဋ္ဌငါ့ကိုခဏလာခဲ့ပါဦးဆိုခေါ်ထားတယ်။ငါအဲ့ဒါသွားအောင်မယ်။အဲကပ္ပရာကြီးအိမ်မှာအေးစေစကားပြောဓမင်းစားပြီပါဗျာနော်။မကြဘူးဗျာမ။ဘုန်းကြီးကျင်းလုံးရော်တဲ့ခဏထွက်လာ။တဲသဘောသဘော။အဲနင်းလူရဲ့ကအဲ့ဒီကပြန်ပါပဲဓမင်းစားမယ်။အေး။ဒါဆိုကပ္ပရာကြီးပြန်တော့မှာတော့။ဟုတ်ပါ။ဟောခဏလေးဘူးဆုံးမပြောလို့ရှိရင်အချုံပွဲလေးတွေကျွန်မခဏထည့်ပေးလိုက်ချင်လို့အားကောင်းတာမတော်တာပါလားခဏဆောင်နော်အေးဆောင်ရေတူရေရောင်းမရောင်းလေးဟာမမမိကစားပြီးလိုက်前门派过来干嘛？呀，你那里家有啥？前门派过来，把这些票都拿回来。
ဘွန်ဘွေးကောင်ကလာဦးစီကိုမင်းတော့လာရလားဟုတ်ကဲ့မနေ့ကျရင်လေးစိတ်ကိုလေးနိုင်အရောက်လာတယ်လို့မင်းကတူလာခဲ့တော့ဟုတ်ဟုတ်ဟိုကာနာကစအိတ်တင်နေပြီးပစ္စည်းကိုရောပြီးထားလိုက်ဟလားဟုတ်ငါအိမ်ကိုပြန်ပြီးတော့ဟာမပြတ်နေလိုက်ဟုတ်ဟုတ်ဟာဒါဆိုတော့ပြီးတော့ကျွန်တော်ကောင်းတဲ့နေတော့လဲမင်းကမှာဟုတ်ကောင်းတာလဲအေးဟုတ်ဟာဖြစ်စီလေးပါလေ ဒီလိုပြပြစီကိုကိုထုတ်နေတာမသိဘူးဒီထဲရှင်းအောင်ပြရတယ်သူတို့တွေကျူသွားကြတယ်ဟင်ဒီခါလေးသိလိုက်တယ်ဗောခဲ့ရဲ့တွေ့နေသိတဲ့အကုန်ဆရာတော်ရှောက်လိုက်တယ်ကျမတို့ဒီလိုကကြွားအပြင်းလာမှာသူတို့တွေအထုတ်နေတယ်ဝါကြတယ်ပြီးတော့တွေ့လိုက် ဟုတ်ရတယ်တပည့်တော်တပည့်ရေဖုံးပြီးတော့အရှင်းပြအောင်ရှောက်တာဘသူတွေလဲဆိုတော့တွေ့လိုက်တာလေဗျာတွေ့လိုက်ပါလေခင်ဟိုအိတ်ကြီးကခေါင်းဆောင်တယောက်ကတော့အခုအောင်ငယ်ရောက်ပါအခုဇော်ကြီးပါကြက်တန်းကြီးကတော့တပည့်တော်မသိပါဘူးဇော်ကြီးဆိုတော့ကျွန်တော်မိုက်တဲ့ကောင်ပဲထောင်းအားထွက်လာတာမှာလင်းကားချောက်လာတဲ့ရှိသေးတယ်ဆရာတို့ဗျာမနေ့ကမနေ့တပည့်တော်တို့ရွာလေးစိတ်ကနေပစ္စည်းတွေကိုထုတ်
ရဲ့ဆိုရင်ခုရွာထဲသွားမှာရွာလူကြီးနေတဲ့မိဘတွေမိလိုက်လို့ဖြစ်မလားနေရွာထဲခိုးလာပြီးတော့တောင်းရင်ပေါ်မဲ့သူတွေပြစားပေါ်သွားတယ်ဘယ်နဲ့လုပ်မလဲချောက်ရတပည့်ရည်ချက်ရရဲ့ကိစ္စအရေးကြီးနေတယ်ဆိုတော့ကျွန်တော်ကိုယ်ကိုယ်ရဲ့ကိစ္စအရေးမကြီးတော့ကျွန်တော်ပြီကျွန်တော်ကြူစားလို့ကျွန်တော်စူမယ်ဆဲမယ်ဆိုလို့ချင်းကျွန်တော်ခံလိုက်တော့ဘူးI'm sorry.
妈，什么？啊！哥，钱什么你拿到？我才洗了多少了？好的，严哥呀，明明白白的，别在那说，明天第二天，明天中多了，刚中没有。我来这里来不来的？明天多少？对，来，多。 你那要给我帮我们比武，你再帮你，好你妈的，我拉再来，干嘛不好？你那要死老母，我过来再比我就是这么活。喂，咋的给送三百来呗？干嘛来没？就今天让我拿到嘛哦。来，你妈的。 彭姨叫他嘛，刘大木这边给家的，本来就把他舅那边给家的，彭姨龙啊，彭姨没来。都给家的嘛，彭姨为什么把你们呢？彭姨啊，隔壁阿姨叫他了，彭姨阿龙对他比比的家的，自己家把的家姨，老爸找他，忙下又小比了，一家是他把的家姨。
ကိုမြားတင်တို့ရဲ့ငယ်ဘဝတွေတဲကသူကရင်းနှီးခဲ့ရတာပါကိုမြားတင်နဲ့နှင်းသူတို့ကိုရတိုက်ပြင်းမဲ့နေ့ကကိုမြားတင်ရဲ့ဖခင်ကကိုမြားတင်ကိုမြို့ကိုပို့လိုက်နှင်းသူကမြားမှာရှက်ရှက်နဲ့အိမ်ကိုမပြန်ရဲပဲအောင်မြိုက်ကိုယူလိုက်ရတာဇော်ကြီးတမားတိုက်မိတာကကိုမြားတင်ရဲ့မိဘတွေဖြစ်နေနင်းညူနဲ့ဇော်ကြီးကဆွေမကင်းမျိုးမကင်းဆိုတော့လေခေါင်းဝန်စာသွားတွေ့မိတာပေါ့အဲ့ဒါတွေအားလုံးဟာကာဂျမာရဲ့စီမံရာတွေပါဘသူပယောဂမှမပါဘူးဗျာတကယ်လို့များခုမြတင်မကျင်ရဘူးမကျေလည်ဘူးဆိုလို့ရှိရင်မျက်နှာစုံကြီးတွေ့ပြီးတော့မေးများနိုင်တယ်စုံစမ်းနိုင်တယ်ကလေးတွေမှာဘာအပြစ်မှမရှိပါဘူးကိုမြတ်အောင်မြန်ရေအောင်မြန်ဟောမြရရဲ့အတိုင်းဒီကောဘာလာရှုပ်ပြောင်းလဲမသိဘူးအဲ့ဒါကြည့်ပြတော့ထပ်တွေ့လိုက်ဆန်းပါဟောအောင်မြန်ရေကြောက်ညရဲမင်းတို့ဘာလို့ကြောက်လို့ဟမ်ဘယ်ဟောဘာမှမေးပြီးပါလဲကွာအားလို့အားလို့အိမ်မပေါ်ပါဘူးကွာไอ้บาจวาลูจีเนี่ยป่าละเด็ดๆๆน้าสุบากิซะเลยพี่ไม่ขอมาเปล่าไม่เนียเอาน้องตะเงินจีนนี่เนาะเอ๊ะไหวอ่ะชวยยะตะเงินจีน2หยกหมดกูตะเงินจีนอ่ะ4หยกนี่รู้2หยกเลยงาเอออ่อนใหญ่นี่หือนี่รู้มีตาสุเนี่ยงารู้มีตาสุบดุมาเลยบดุมาเลยสุพี่อญูติท้าเกยจ๋าทีนี้อ่ะตีนม้งฉีไล่ได้นี่หลุตัดมาไล่ตรงอ่ะบาไปพี่แกได้กิซะนี่อารมณ์ด้วยငါပဲတောင်းပါလေ။ခြေနဲ့ပါနင်းလို့ရေနော်။ဟောမြရတယ်။ဟေးဒီကတော့ဝဲကြီးကဘာလုပ်တာလဲ။ဩမိမလာတောင်းလား။ဟာကွာ။ဟမ်။ဩငါစကားပြောလောသွားလို့ပါကွာ။မင်းကလေငါသားမင်းသမီးကိုတောင်းပေးပါဆိုလို့ငါတို့ကမိဘတွေဝတရားရှိရတဲ့ကတော့ဝဲနဲ့လာတောင်းလား။လူကြီးတွေပဲခေါ်လာတယ်။မင်းရတယ်ကွာဘာမပြောညာမပြောနဲ့ဇွတ်ကြီးပါလားကွာ။ဩငါတော့ဇွတ်ပဲကွာမင်းရတယ်။သူစလုပ်တာတော့မပြောနဲ့ကျမတော့ကလည်းလေဟိုအိမ်မော်တင်းတက်ပြီးကတော့ဝိုင်းနဲ့တောင်းတော့တာပဲဒီဘောကငါအိမ်မော်ထိရောက်လာပြီဆိုတော့လေပြောရတော့မှာပေါ့အေးဒါမှတခုတော့ရှိတယ်နော်ဟမ်ဘာဖြစ်လို့ငါသမီးကိုငါမေးအောင်ဩငါသမီးကိုငါမေးလို့ तू သဘောမတူဘူးဆိုရင်ဒီဘွဲ့ပြက်ပြီကဲမေးပါကွာမေးပါမေးချင်လို့အေးရွှေကြီးရဲ့အဖေတွေအမေတွေလို့တော့မဟုတ်ဘူးနော်ဩဟေးအဲ့ဒါမင်းသိကြမေးကြည့်ပါဦးမေးကြည့်ပါရပါတယ်ဇဘုတ်မေးကြည့်ပါဒီတော့လေသဘောတူတယ်ဟာဟဲ့ဟောငါသမီးကိုငါကိုယ်တိုင်တော့မမေးရသေးဘူးမင်းကဘာကိစ္စမေးရတာလဲကွာဟမ်ဟာမင်းကလည်းမင်းအဖေတိုင်းပဲဇွတ်ကြီးပဲတကယ်ဆိုရင်မေးစရာတော့မလိုဘူးကွာမင်းသမီးကြိုက်လို့ငါသားရန်ကုန်နေရွာကိုခဏခဏခိုးပြန်လာတာတရားလို့သိနေတာပဲဥစ္စာပေးသားကြချင်းမင်းပေးသားလိုက်နော်ဘယ်လိုမှမဆိုဘူးဟဲ့ဟဲ့
နုံမဆိုရင်ဘာဘာဖြစ်လဲဘာဖြစ်လဲအော်ဘာဖြစ်ပါဘူးသူတို့ညောက်ကမင်းမပေးစားလို့ရှိရင်ရေထဲကုန်ရှာပြီးတတ်တယ်ပြောနေလို့ဟေးဟောနေစမ်းမောင်ကွာတတော်ကမင်းသားနဲ့မင်းမိတ်ဆွေရဲ့သမီးနဲ့ပေးစားမယ်ဆိုပြီးမင်းတို့ရန်ကုန်ကိုထွက်သွားသေးတယ်ဆိုအာမဟုတ်ပါဘူးကွာငါသားကနောက်ဆုံးနဲ့ဆံဝဲဖြေလို့ငါတို့ကလိုက်သွားတော့ကွာဟေးပထမတော့ဟိုမင်းပြောသလိုစီစဉ်မလို့ပဲဒီတိုင်းနဲ့ငါသားမင်းသမီးမှာမင်းသမီးဖြစ်နေတာဟေ့ဟုတ်ပါတယ်ကဲဟောအဲ့ကောင်မလေးကလေဟိုကျွန်တော်အကိုရင်းတယောက်လိုမျိုးသူကချက်တာပါဗျာဟောပြီးတော့သူကကျွန်တော်စိတ်ချမ်းသာနေခြင်းလေအဲ့ဒါကျွန်တော်လည်းပုံပုံလင်းပြောပြလိုက်တော့သူကလည်းကျွန်တော်ခြေရင်နဲ့ကြီးခွန့်လို့ပါတယ်အခုဒီရောလာတော့မှလေသူကိုယ်တိုင်လေးစိတ်ကိုလက်ပုတ်ပေးတာဗျာကောင်းပါပြီကွာကဲငါတို့တငယ်ချင်းတွေလိုပဲသူတို့တငယ်ချင်းတွေလည်းချစ်ချစ်ခင်ခင်နေကြပါစေကွာသဘောတူပါတယ်သူတို့ကချစ်ချင်ခင်ရှိသေးတာပါအဲ့တော့မပူပါနဲ့ကွာမင်းသဘောမတူဘူးဆိုလို့ရှိရင်ငါသားကငါမှားထားပြီးသားဟမ်ပါမှားထားတာခိုးပြေလို့အဖေကသဘောတူတယ်ဟောမင်းရယ်ကွာသဘောတူရတယ်ဆိုမှခိုးခိုင်းနေတယ်အဲ့ဒါဆိုလို့ရှိရင်မင်းတို့ချောင်းမှာကြားပိုက်လေးတောက်ကြရနော်အဖေဟေးဟိုလေဟိုအခုဒီမင်္ဂလာဝဲကိစ္စကိုဖေကဟိုအဖေတို့လူကြီးတွေအချင်းချင်းပဲဟိုအဆင်ပြေအောင်ဆက်ပြီးညှိထားလိုက်ပါနော်အဲ့တော့မင်းဘာမှမဟုတ်နဲ့အဖေအားလုံးကြည်စီစဉ်လိုက်မယ်ဟာဟာဘာလို့လဲမင်းကညာလေမင်းသားကလည်းဘာလဲကွာဇွတ်ပါလားကွာမင်းကလည်းငါသားဝဆိုမှကွာအဖေလူသားပေါ့ကွာဇွတ်လုံးမှာပေါ့မင်းကမကြိုက်လို့လား